อารมณ์แม่มิงลาบา Life and Success อซีซั่นนี้มาจากเกสตาร์ทมาแล้วเมมิงลาบาอารมณ์แม่มิงลาบาအောင်မြင်ဖို့အတွက်ဓာတ်ရိုက်စကားပြောကြမယ်အစီအစဉ်လေးပြန်ပြီးစတင်ပါမယ်နော်စနေတနင်္ဂနွေနဲ့ဗုဒ္ဓဟူးဆိုတော့ဒီနေ့ဗုဒ္ဓဟူးနေ့ live လေးစတင်ပါမယ်လိုင်းဘော်ကိုရောက်လာတဲ့မိတ်ဆွေတွေတငယ်ချင်းတွေအားလုံးပဲမင်္ဂလာပေါင်းနဲ့ပြည့်စုံပါစေအနားနေစမယ်เนาะဒီ live လေးကို share ထားပေးလို့ရပါတယ်အားလုံးအတူတူကြည့်လို့ရအောင်လို့ဟုတ်ပါတယ်ဒီနေ့89ပုံမြောက် live ဖြစ်ပါတယ်မင်္ဂလာပါအားလုံးအဲ့ကုမဆွေးနွေးကြတာလေးတွေမေးကြတာလေးတွေရှိတယ်ဆိုလို့ရှိရင်လည်းကွန်မန့်ကလေးမှာမေးထားပေးပါเนาะဒီနေ့ကျွန်တော်တို့အမေးအဖြေလေးတွေလည်းဆွေးနွေးကြမှာဖြစ်ပါတယ်မင်္ဂလာပါရှယ်လိုက်ပြီးကျေးဇူးတင်ပါတယ်စာအုပ်စနအုပ်တွဲမှာကျင်ပါတယ်ဆရာတဲ့အောင်ချမ်းကဲကျေးဇူးပါသပင်ညှက်ထားတာခန့်နေပါတယ်သပင်မညှက်တော့လည်းမခန့်ဘူးပေါ့နော်မင်္ဂလာပါเนาะအဲ့တော့စာအုပ်စနအုပ်တွဲမှာကျင်တယ်တဲ့ကျေးဇူးပါယတနာကျေးဇူးပါညို့ညို့မင်္ဂလာပါမရှိခဏ February โอเคအဲ့တော့စတင်မယ်เนาะဒီနေ့နေနေနောက်ကျသွားတယ်နောက်မကျပါဘူးเนาะအခုမှစတာပါเนาะငယ်လေးမင်္ဂလာပါเนาะဒါဆိုရင်ဒီနေ့ကတော့89ပုံမြောက်ဖြစ်သွားပြီเนาะလာမယ့်နောက်ထပ်စနေနေ့တပုတ်ဆိုလို့ရှိရင်ကျွန်တော်တို့အပုတ်90ကိုရောက်လာပြီဖြစ်တယ်เนาะဒါဒီခရီးစဉ်ကြီးကိုကျွန်တော်တို့အတူတကွဖြတ်သန်းလာ live ပြောတဲ့เนาะခရီးစဉ်ကြီးပေါ့အပုတ်တော်တော်များများဖြစ်လာပြီเนาะကိုရီးယားလိုနာမည်ပဲနာမည်ခေါ်လို့ဘယ်လိုခေါ်ရမလဲအောက်မှာခုနကရေးထားတယ်ဖုန်းမတူတော့မတွေ့လိုက်ရအောင်เนาะမင်္ဂလာပါရွှေရင်မင်းအိမ်အေးဝင်းမင်္ဂလာပါအဲ့တော့ခုနကစာအုပ်12အုပ်တွဲမှာကျင်တယ်တဲ့เนาะတယောက်ကခုနပြောတယ်အောင်ချမ်းလားမသိဘူးအခုဒီထဲမှာရောစာအုပ်12အုပ်တွဲမှာကျင်တဲ့သူတွေဘယ်နှယောက်လောက်ရှိလဲလာမယ့်12လပိုင်း12ရက်နေ့မှာ12လစာ12အုပ်တွဲစာအုပ်ထွက်မှာဖြစ်ပါတယ်လို့เนาะဒါလည်းအားလုံးကိုအတိပေးဒါကြော်ညာထားတာဖြစ်ပါတယ်အဲ့တော့စာအုပ်မာဂျင်နဲ့လူတွေကတော့ကျွန်တော်တို့ဒီစာအုပ်ထွက်လာတဲ့အခါမှာလည်းမာလို့ရတယ်လို့အခုခရက်ကကြိုတင်ပြီးတော့မာထားခြင်းလည်းရပါတယ်ကျွန်တော်ရဲ့ page မှာစာအုပ်မာလို့ရတဲ့ post လေးကိုတင်ပေးထားပါတယ် link လေးလည်းတင်ပေးထားပါတယ်เนาะ messenger မှာလည်းလာရောက်မာလို့ရသလို pre order form လေးလည်းလုပ်ပေးထားပါတယ်เนาะအဲ့တော့စာအုပ်12အုပ် December လဝက်မှာစာအုပ်12အုပ်ကိုကျွန်တော်တို့တွေမာယူမာတို့ကျွန်တော်တို့ပို့ပေးမာတို့ဝယ်ရမာတို့စသဖြင့် December လအแทမှာเนาะ December လအแทမှာလက်แทကိုဒီစာအုပ်လေးရောက်လာပြီဆိုတာနဲ့မကြခင်မှာပဲကျွန်တော်နှစ်ကူးသွားလိမ့်မယ်2021ကိုရောက်လာပြီเนาะမေးဖြူဖြူကျေးဇူးပါเนาะပရီအော်ဒါတင်ထားတယ်အဲဒီတော့ဟောစန်ဒါ15အုပ်လုံးလိုချင်တယ်เนาะ12အုပ်တွဲရယ်မဖတ်ရသေးတယ်ရှေ့က3အုပ်ရယ်ပေါင်းတော့15အုပ်အဲ့တော့စာအုပ်ကမထွက်တော့လဲမထွက်ဘူးเนาะထွက်တော့လဲ12အုပ်လုံးကိုပြိုင်လူရအောင်ဒါကျွန်တော်စူးစမ်းပေးထားတာဖြစ်ပါတယ်เนาะကျေးဇူးတင်ပါတယ်ယင်လေးเนาะဖြူထက်အောင်စာအုပ်မှာကျင်တယ်
แล้วคุณน่าบอกเลยได้ไหมสาวมาจริงจันทร์พรีออร์ดฟังลิงลีเลยชีบาร์เลยเนาะเพจลีมาดีไลฟ์ลีพีด้วยชาจิลุเลยยาเอริมาฟังลีพีทับไปบ้างจันทร์รู้บ้างก็แล้วมีรถสตัวไปบ้างไหมทุ่มเลยแม่สัญญามาตะขาเลยได้ยังลายาอุบิโรสาวมาลุยาบาร์เลยลุเนาะนัดด้วยเราเตรียมท่าเลยได้เอทีรีเอาเนาะเจสุบาร์เนาะปูคาปูคาโลเลมตีเนาะสาวทั้งหลายเรามาจันทร์เราตีสิลีเดียวตีชาเต็มไปบ้างไหมเนาะและชีสันเนอโก้จันทร์เราคือโจซาบีโรปงในนี่บาร์เลยเนาะและชีมาถ้าลีโองาโอดาวทีโก้ถ้าสังเกตปีด้วยวิพีบาร์เลยเราอารมณ์แบบโยนเล่นไปจาร์เลยด้วยเจสุเต็มมาเลยเนาะสาวต้องโอโก้พับผู้บิดาดูเลยชีเลยไหมเอามีเป็ดเต็มดันงูจีกซาบวยงูจีรู้เหตุสิ่งต่างๆพิเศษบุเนาะอะไรลุ่มโยเลยสาวต้องเอาชีวิตอะคุณทัดทว่าลามะสาวลีอาลูเมสันน่ะเอาตัวเองซะรอจันทร์รู้สันน่ะลาซาซะรอตลาดตะอุบนะท่องนั่นสัตย์จีมาตลาดตะอุบและเทมากายมีรอแพ้ไหมเนาะรอตลาดตะอุบปูมันตลาดตะอุบปูมันซะรอนอกตะหนิปีด้วยเองนอกตะหนิปีด้วยเองจันทร์รู้สาวสันน่ะเอาพับปีด้วยมาเพียบไปยามเนาะဟုတ်ပြီစာအုပ်ဆက်နှုတ်ဈေးနှုန်းကဘယ်လောက်လဲတဲ့စာအုပ်ကတအုပ်ကို2000ပါเนาะစာအုပ်ဆက်နှုတ်ပါတဲ့ဒီ package ဘူးကတော့အားလုံးဒီ2400ပေါ့เนาะဒါတအုပ်ကို2000နှုန်းနဲ့ဆိုတော့ကျွန်တော်တစ်နှစ်စာလုံးအတွက်ကျွန်တော်တို့ဖတ်เสียအရာဖြစ်ပါတယ်အဲ့တော့ဘာဖြစ်ဖြစ်ကျွန်တော်တို့ကတလောက်တအုပ်လောက်တော့ပြီးအောင်ဖတ်ရမယ်ဒါတော့မှဒီစာအုပ်ပဲရှိသေးရနောက်တခြားစာအုပ်တွေဆိုလို့ရှိရင်လည်းဒီရမယ်ဆိုရင်စူးစမ်းပြီးတော့ဖတ်เสียချင်ပါတယ်အနည်းဆုံးတော့စာအုပ်เนาะอะคูဆိုရင်2020อ่ะပြီးတော့มั้ย2020มาဒီနှစ်ကိုပြန်ပြီးစဉ်းစားကြည့်လိုက်อะคูဆိုရင်ကျွန်တော်တို့อ่ะ November လောက်ရောက်ပြီးရှေ့လဆိုရင် December လောက်ရောက်ပြီးအဲ့တော့ဒီ17လအတွင်းမှာကိုစာအုပ်ဘယ်နှအုပ်ဖတ်ခဲ့ပြီးသွားပြီလဲဒါလေးကိုကျွန်တော်တို့ကစဉ်းစားခဲ့ရမယ်เนาะဘယ်နှအုပ်ဖတ်ခဲ့ပြီးသွားပြီလဲအဲ့ဒါဒီအရေးကြီးပါတယ်เนาะအဲဖြူစင်ထားတဲ့အောင်မြောင်အရင်နီးဘလောက်ရင်းနီးရလဲเนาะတယောက်နဲ့တယောက်တော့မတူကြပါဘူးเนาะအချိန်အရင်နီးခွန်အားအရင်နီးငွေကြေးအရင်နီးအဲเนาะလူမှုဆက်ဆံမှုပေါင်းသင်းမှုအတိုင်းဝိုင်းအရင်နီးတွေကတော့အများကြီးပဲအဲ့တော့တချို့တွေကလည်းအလုပ်တစ်ခုအောင်မြင်ဖို့စူးစမ်းတဲ့အခါမှာအရင်နီးလိုတယ်လို့လည်းပြောကြတယ်เนาะအဲ့တော့အကောင်းဆုံးအရင်နီးကတော့ကျွန်တော်တို့အချိန်ဖြစ်ပါတယ်အချိန်အရင်နီးဖြစ်ပါတယ်เนาะဟုတ်ပြီအဲ့ဒီတော့ဒီမှာအော်စာအုပ်မှာခြင်းတဲ့ဒီ link လေးကနေမှာပေးပါတဲ့เนาะအဲ့မှာ link လေးပေးထားတယ် future waves ပေးရနေပြီတော့အောင်မြေပက်တင်တန်စာအုပ်လေးဝယ်ထားတယ်အရန်ကြိုက်ပါတယ်ကျေးဇူးပါစိတ်ကူးလေးတွေကိုဘလို့ account ထဲပေါ်ရမလဲတဲ့เนาะခုနကဘသူမေးလိုက်တာလည်းမသိဘူးကောင်းတယ်เนาะစာလေးကိုဖတ်ရင်းနဲ့နာမည်ကပျောက်သွားစိတ်ကူးလေးတွေကိုဘလို့ account ထဲပေါ်ရမလဲလက်တွေ့ account ထဲပေါ်ရမယ်စိတ်ကူးမှဒီကျွန်တော်တို့လက်တွေ့စီတို့ပေါ့နော်စိတ်ကူးကနေလက်တွေ့စီတို့အဲ့ဒါဒီအရေးကြီးပါလေပျက်စီးသွားတဲ့ယုံကြည်မှုကိုဘယ်လိုပြန်လဲတည်ဆောက်ရမလဲလမ်းညွှန်ပေးပါဦးအဲ့ဒါလေးတွေကိုကျွန်တော်ဆွေးနွေးပေးမယ်နော်ခုနကအရာလေးနဲ့စိတ်ကူးကနေလက်တွေ့ဆိုတော့ကျွန်တော်တို့စီမှာအရင်ဆုံးစိတ်ကူးတွေရှိဖို့လည်းလိုအပ်တယ်ဟိုစိတ်ကူးလေးတွေပေါ့အဲ့ဒီစိတ်ကူးကိုလက်တွေ့နဲ့မပေါင်းဆက်ဘူးဆိုရင်စိတ်ကူးကစိတ်ကူးလေးပဲရှိလိမ့်မယ်အဲ့တော့ဒီကမိတ်ဆွေတွေနဲ့ idea တွေထုတ်ပါနော် idea တွေထုတ်အတွေးခေါ်ကောင်းတွေကနေကျွန်တော်တို့လက်တွေ့စီကိုခြေတက်ဖို့လိုအပ်ပါတယ်လက်တွေ့ကိုကျွန်တော်တို့ကသွားအောင်ဟုတ်ပြီနော်ဒါကိုကျွန်တော်တို့လိုအပ်တယ်စိတ်ကူးကနေလက်တွေ့ကိုပြုလုပ်ပါအကောင့်တွေပေါ်ပါလို့ပြောတာပေါ့နော်စိတ်ကူးကိုစိတ်ကူးထဲမှာပဲမထားပါနဲ့အဲ့ဒါလေးဖြစ်ပါတယ်ကျေးဇူးပါအေးဝင်နော်ဟုတ်ပြီအဲ့ဒီတော့စာအုပ်မှာချင်းကျွန်တော် check box မှာမှာလို့ရပါတယ်เนาะကျွန်တော်လောလောဆယ်အခုဒီຢာလေးကိုခဏလေးဖျောက်လိုက်အောင်မယ်ဘာလို့လဲဆိုတော့ comment လေးတွေမမြင်ရလို့ okay နောက်တစ်ခုကယုံကြည်မှု trust ကိုတည်ဆောက်တာပေါ့เนาะအဲ့တော့ယုံကြည်မှု trust ကိုတည်ဆောက်တယ်ဆိုတဲ့အခါမှာမျှဝေပေးခြင်းနဲ့အရာလေးတစ်ခုရှိတယ်ဒါကဘာလဲဆိုလို့ရှိရင်တော့T-R-U-S-T Trust ဆိုတဲ့စကားလုံးလေးเนาะဒါလေးကိုလည်းကျွန်တော်တစ်ခေါက်ပြောမှုတယ်နဲ့တူပါတယ်เนาะ Trust နဲ့ပတ်သက်တာယုံကြည်မှုကိုဘယ်လိုမျိုးတည်ဆောက်ရမလဲဆိုတော့အဲ့ဒီစကားလုံးလေး၅ခုကိုကျွန်တော်ဒီနေ့ sharing လုပ်ပေးပါမယ်เนาะ sharing လုပ်ပေးပါမယ်ဟုတ်တယ်เนาะ Nanda So
ล้วตัวมันลงเองสกูดัดดับไปได้หรอเทนชาร์จออกมาเลยแล้วตัวมันลงเองสกูก้าสกูเว่เช่นนี้มาพี่บาร์เลยเราคนนั้นทรัสต์เลี้ยวยังต้องพี่บาร์ไปไหมน้าพี่เรามาจังเราสาวจางลี่เลี้ยวพี่บาร์ไปไหมTRUST trust เนาะยงจิมุตีซาวโพปฐมาวซงตีอ่ะบะโต tell the truth อะอะละอํานไดပြောတာပဲเนาะยงจิมุตีซาวชาแนลဆိုရင်မှန်တာပြောအမှန်တိုင်းပြောမှန်တာပြောတစ္ဆာဆိုရင်စကားအတိုင်းပဲပေါ့เนาะစကားတီတယ်စကားမှန်တယ်เนาะဂတိတီတယ်အဲစကားတွေဒီအရေးကြီးပါတယ်เนาะ trust လေအဲပြောဘူးတယ်တဲ့ဟုတ်တယ်တချို့တွေတီတယ်ယေຊုပါဝင်နိုင်ဆုံးเนาะအဲ့တော့ trust ကြီးအရေးကြီးတယ် trust ဒီမှန်တာပြောပါเนาะtell the truth ပထမအဆုံးတည်ရ tell the truth အာကကြတော့ respect တဲ့လေးစားရမယ်ကျွန်တော်တို့ respect လေးစားဖို့လိုအပ်တယ်နော်တစ်ဖက်သားကိုလေးလေးစားစားဆက်ဆံပေးတယ်နော် respect တန်ဖိုးထားပေးတယ်လေးစားပေးတယ်ကိုကတန်ဖိုးထားပြီးလေးစားပေးမှတစ်ဖက်သားကလည်းကိုကိုတန်ဖိုးထားမယ်လေးစားမယ် you got understanding ဒါနားလည်ပေးခြင်းနော်ကျွန်တော်တို့တစ်ဖက်သားကနားလည်ပေးတယ်ဆိုတော့ကိုဆိုလို့ရှိရင်လည်းဒီလိုမျိုးတွေဖြစ်တတ်တယ်။သူဆိုလို့ရှိရင်လည်းဒီလိုမျိုးတွေဖြစ်တတ်မှာပဲ။ဆိုတော့တစ်ဖက်သားရဲ့အခြေအနေကိုနားလည်သဘောပေါက်အောင်စူးစမ်းပေးတယ်။တစ်ခုခုဆိုလို့ရှိရင်လေ။နော်အဲ့တော့နားလည်သဘောပေါက်အောင်ဆောင်ရွက်ရတယ် understanding ရေးကြည့်တယ်။ T R U S S ကကြောက်ကျွန်တော် sharing share openly ဆိုပုံပွင့်လင်းလင်းမျှဝေပေးတာ။ပုံပွင့်လင်းလင်းပြောတာ။ဘယ်တော့မှတိုးဟွက်ထားတာ၊ထိန်ချန်ထားတာ၊ရှို့ထားတာတွေမရှိဘူး။ဖုံးကွယ်ထားတာတွေမရှိဘဲနဲ့ share openly ဆိုတဲ့အတိုင်းပဲ။ဒါဒီ trust ဖြစ်စေတယ်။ဟုတ်ပြီနော်။အဲ့ဒီလိုမျိုးဖြစ်ပါတယ်။ TRUST နောက်တစ်ခုက teach and train ဆိုတာသူတို့သင်ပေးတာဖြစ်တယ်။နော်လူတွေကိုသင်ကြားပေးတယ်၊လမ်းညွှန်ပေးတယ်၊ train လုပ်ပေးတယ်၊ teach လုပ်ပေးတယ်၊ teaching လုပ်ပေးတယ်။နော်ဒါအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ဒါယုံကြည်မှုတွေကိုဒါတိဆောက်ပြီးသားဖြစ်သွားစေမှာဖြစ်ပါတယ်เนาะအဲ့တော့အားလုံးဒီ၅ချက်ပေါ့ဒါလေးကိုအတူတူကလေးမျှဝေပေးတာဖြစ်ပါတယ်เนาะအဲ့တော့ trust ဒီဒါအပြန်လန်เนาะတစ်ဖက်သားနဲ့ကိုယ်နဲ့ယုံကြည်မှုတိဆောက်တာကိုယ့်အရင်ထဲမှာကိုယ်ယုံကြည်မှုတိဆောက်တာတခုရှိတယ်အဲ့ဒီလိုမျိုးလေးเนาะဒီနေ့တော့မှဒီ messenger မှာတယောက်ကိုအဲ့ဒီဟာလေးပြောပြလိုက်သေးတယ်เนาะယုံကြည်မှုမရှိဘူးခဏခဏဖြစ်နေတယ်နော်သူရဲ့အဓိကပြဿနာသူရဲ့ problem ကဘာလဲဆိုတခုခုလောက်တော့မယ်ဆိုလို့ရှိရင်ယုံကြည်မှုအားနည်းတာပေါ့ယုံကြည်မှုမရှိဘူးအဆင်ပြေပါမလားဖြစ်မဖြစ်ပါမလားအဲလွယ်ကူပါမလားဒီလိုမျိုးတွေတွေးဆိုတော့အဲ့ဒီလိုမျိုးတွေတွေးလေလေယုံကြည်မှုကပျောက်လေလေပဲအဲ့တော့ဘယ်လိုတွေးရမလဲဆိုတော့အဲ့ဒါနဲ့စန့်ကျင်ဘက်အနေနဲ့ကျွန်တော်တို့တွေတွေးရမယ်နော်ဟုတ်ပြီအရွှေစင်ဝင်းထက်မေးထားတာလေးဖြည့်ပေးတာရောကျေးဇူးပါနော်ယုံကြည်မှုကရှိလိုက်ပြောက်လိုက်ဖြစ်နေပါတယ်ဒါလည်းဖြစ်တတ်ပါတယ်နော်အဲစုရဝတ္ထုတူလေးတွေဖတ်ပေးပါဟုတ်ကဲ့ဖတ်ပေးပါမယ်ခုနကຢာရပြီနော် tell the truth respect understanding sharing teach and train နော်အဲ့တော့ဒါလေးတွေကျွန်တော်တို့တွေလက်တွေ့မှာကျွန်တော်တွေဆောင်ရွက်ဖို့လိုအပ်ပါတယ်ဟုတ်ပြီနော်အယုံကြည်မှုကပေါ်လိုက်ပြောက်လိုက်ဆိုတဲ့အတိုင်းပဲကိုယ့်ရင်ထဲမှာယုံကြည်မှုတစ်ခါတလေရှိတယ်တစ်ခါတလေကျတော့ပျောက်သွားပြန်အောင်ယုံကြည်မှုကအဲ့တော့အမြဲတမ်းကြီးတော့ကိုယ့်ရဲ့စိတ်ကတသမတ်သေးကြီးမဖြစ်နိုင်ဘူးလေလူကအမြဲတမ်းစိတ်ကပြောင်းနေတာကိုပျော်ရွှင်တာလည်းရှိသလိုဝမ်းနည်းတာလည်းရှိမှာပဲယုံကြည်မှုရှိတာရှိသလိုယုံကြည်မှုပျောက်သွားတဲ့အခါလည်းရှိမှာပဲအဲ့တော့ဟိုအချိန်တိုင်းကြီးအမြဲတမ်းကြီးနောက်လူတစ်ယောက်ကအမြဲတမ်း motivate လဲအချိန်တိုင်းကြီးဖြစ်မနေနိုင်ဘူးအမြဲတမ်းကြီးပဲနေ့စဉ်မိုးလင်းရမိုးချုပ်ယုံကြည်စိတ်ကြီးအပြည့်ကြီးလည်းဖြစ်မနေနိုင်ဘူးနော်လူစိတ်ကအမြဲတမ်း change ဖြစ်နေတယ်ပြောင်းလဲနေတယ်ဒါပေမဲ့အဓိကကကျွန်တော်တို့သိထားရမှာကဘာလဲဆိုလို့ရှိရင်အဲကောင်းသောဒီစိတ်ရဲ့အခြေအနေတွေဖြစ်အောင်တော့အမြဲတမ်းစူးစမ်းနေရတာပေါ့နော်ကောင်းသောစိတ်ရဲ့အခြေအနေတွေဖြစ်အောင်အမြဲတမ်းစူးစမ်းနေရတာဖြစ်ပါတယ်နေကောင်းပါလားတဲ့နေကောင်းပါတယ်နော်အခု first wave မှာ second wave မှာကံကောင်းတာကနည်းနည်းလေးတော့မဖျားဘူးဖျားရင်နည်းနည်းလေးဖျားရင်တော့မှဒါ covid လို့ထင်နေရအောင်ပဲဆိုတော့ကျမကြီးလည်းအထူးကယူဆိုင်ပါเนาะကျွန်တော်တို့အခုဒီကျွန်တော်တို့ရန်ကုန်မှာဆိုလို့ရှိရင်တော်တော်များများကအလုပ်တွေဒါသွားလာနေကြပြီเนาะလမ်းမှာလည်းကားတွေပြည့်နေပြီလူတွေလည်းတော်တော်လေးကိုသွားနေကြပြီဆိုတော့ကိုဗစ်ကတော့မပြီးသေးပါဘူးလို့ဒါလေးကိုလည်းတတိပေးစီခြင်းပါတယ်เนาะကိုဗစ်ကတော့မပြီးသေးဘူးဒါပေမဲ့ပြီးသွားသလိုထင်ပြီးတော့သွားနေရင်အခုလည်းတရက်တရက်ကိုလူထောင်ကျော်ကမလျော့ဘူးပုံမှန်တိုင်းကူးဆက်ပြန်ပွားတွေကဖြစ်နေတယ်
တို့တော့လည်းမကြောက်တော့တာလားတို့မဟုတ်ရိုးသွားတာလားကိုဗစ်နဲ့အသားကျသွားတာလားဤသွားတာလားတော့မသိပါဘူးเนาะအေးဆေးဆေးပဲဖြစ်သွားတယ်เนาะကိုရင်လည်းကိုပါစေတော့ဆိုပြီးတော့အဲဒါပဲတတိတော့ထားရမယ်เนาะတတိတော့ထားရမယ်အဲ့ဒါအရန်ယူကြည့်ပါလေခင်ဆုလိုင်းချီးမွမ်းခြင်းကဲ့ရဲ့ခြင်းတွေကိုဘယ်လိုခံယူရမလဲเนาะဒါတဘာဝတရားလို့ခံယူရမှာဖြစ်ပါတယ်ဒီအကြောင်းအရာလေးလည်းကျွန်တော် sharing လုပ်ဖူးပြီးသားပါเนาะလောကရန်တရားဟာတဘာဝတရားဆိုတဲ့အတိုင်းပါပဲချီးမွမ်းတာကဲ့ရဲ့တာဒါတစုံပဲရှိသေးတယ်လေเนาะသူက၄စုံလာတာကိုလောကရန်က၈ပါးဆိုတော့၄စုံတွဲနဲ့လာတာဖြစ်တဲ့အတွက်၄စုံတွဲလာတာဖြစ်တဲ့အတွက်ချီးမွမ်းခြင်းကဲ့ရဲ့ခြင်းဆိုတာတစုံပဲရှိသေးတယ်အဲ့တော့အဲ့အရာတွေဆိုဘလို့ခံယူရမလို့လက်ခံထားရမလဲခုနကသူကနှစ်ခုတွဲနေတာချီးမွမ်းခြင်းကဲ့ရဲ့ခြင်းဆိုတော့နှစ်ခုလုံးကတွဲနေပြီသားပဲเนาะကဲ့ရဲ့ရင်လည်းကိုယ်ကဲ့ရဲ့တဲ့မကောင်းမှုလို့ပြောတာလည်းရှိတယ်ကိုယ်ကောင်းတယ်လို့ပြောတာလည်းရှိတယ်ဒါသဘာဝတရားတွေကြီးပဲအဓိကကတော့ဟိုလူကချီးမွမ်းတယ်ဆိုလို့ရှိရင်တော့ပျော်ရွှင်တာပေါ့စိတ်ချမ်းသာတာပေါ့နောက်တစ်ခုကကဲ့ရဲ့တယ်ဆိုလို့ရှိရင်လည်းစိတ်ကအဆင်မပြေဘူးဒါကဖြစ်တတ်ပါတယ်ဘယ်သူမဆိုနည်းနည်းလေးအပေါ်ယံလေးကဲ့ရဲ့လိုက်တာဆိုတာလူကမကြိုက်ဘူးကဲ့ရဲ့ရင်မကြိုက်ဘူးချီးမွမ်းရင်တော့ကြိုက်တယ်ဒါပေမဲ့ချီးမွမ်းတာလည်းတဘာဝပဲကဲ့ရဲ့တာလည်းတဘာဝပဲเนาะချီးမွမ်းတာလည်းတဘာဝပဲကဲ့ရဲ့တာလည်းတဘာဝပဲချီးမွမ်းတာလည်းရှိသလိုဟောကဲ့ရဲ့တာလည်းရှိမှာပဲလို့ကျွန်တော်တို့တွေးရမယ်အဲ့လိုပဲကိုယ်လာပြီးကဲ့ရဲ့ရင်လည်းကဲ့ရဲ့တဲ့သူတွေလည်းရှိသလိုငါ့ကိုချီးမွမ်းတဲ့သူတွေလည်းရှိနေတာပဲဒါဟာလူတဘာဝတရားပါပဲဒီလိုမျိုးဖြစ်တာဖြစ်ပါတယ်เนาะအဲဟုတ်ပြီမြမင်းဆန်ဟုတ်တယ်ကျွန်တော်ဒီနေ့မဟုတ်ပါဘူးဒီတလော့ထဲမှာအဓိကဒီကမိတ်ဆွေတွေအတွက်ကျွန်တော်စာအုပ်ကိုအဓိကထားပြီးတော့အာယုံစိုက်ပေးနေတယ်เนาะအကျမကြီးလည်းဂရုစာရတယ်စာအုပ်ကိုလည်းအဓိကအာယုံစိုက်ပြီးတော့လုပ်ရတယ်အရေးပြတ်တာတွေပါတော့ရှိတာပေါ့သို့တော်လည်းစာအုပ်ထွက်လာပြီးသွားပြီဆိုလို့ရှိရင်ဒါကျွန်တော်ရဲ့ဒီနှစ်အတွက်ခံယူချက်တစ်ခုပေါ့ဒါလေးကိုဖြစ်အောင်လုပ်မယ်ဆိုတဲ့အရာလေးဖြစ်ပြီးသွားတာပေါ့အဲ့လိုမျိုးဖြစ်ပါတယ်ဒီမှာတော့เนาะ trust ရယ် believe ရယ်အဲဘာတွေကွာတယ်လဲเนาะအမျိုးစုံပြောကြတာပဲယုံကြည်မှုနဲ့ပတ်သက်တာလေကျွန်တော်တို့ကဒါယုံကြည်မှုလို့ယုံကြည်တယ်လို့ဒါပြောကြတာအင်္ဂလိပ်စကားလုံးမှာကျတော့အများကြီးပဲကိုယ်ရနေတာเนาะဘာတွေကွာတယ်လဲဆိုတဲ့အရာလေးเนาะ trust ရှိတယ်ကျွန်တော်အဲ့တော့ကိုယ်မြင်ကိုယ်ကြားဘူးလားကိုယ်မြင်တာပြောရင်တော့ trust ဒီတာအပြန်လှန်ပေါ့အပြန်လှန်ယုံကြည်မှုရှိတယ်ငါကမင်းကိုယုံကြည်တယ်မင်းကငါ့ကိုယုံကြည်တယ်ဒီလိုမျိုးတွေပေါ့เนาะ trust ပေါ့နော်နော် belief ရှိသေးတယ်နော် confident ကလည်းယုံကြည်တာကိုယ့်ရဲ့အရေးသွေးကိုယ့်ရဲ့အစွမ်းအစာကိုလုံနိုင်ကြောင်းမိမိကိုမိမိဒါယုံကြည်မှုရှိတာအဲဒါမျိုးတွေရှိတယ်နော် faith ကလည်းယုံကြည်တာပဲနော်တတ်ဝင်ယုံကြည်တယ်ဆိုတဲ့အရာဒီအရာတစ်ခုကိုဒီအကြောင်းအရာတစ်ခုကိုဒီအရာကိုသူတတ်ဝင်ယုံကြည်တယ်ဆိုတော့ဒီဝေါ်ဟာရလေးတွေတော့ကွဲတယ်အခြေအနေလေးတွေလည်းကွဲတာပေါ့နော်ဒါယုံကြည်တာတော့ယုံကြည်တာဖြစ်ပါတယ်မုန်းသူတစ်ဝက်ချစ်သူတစ်ဝက်ပါတဲ့ချီးမွမ်းခုနှစ်ရက်ကဲ့ရက်ခုနှစ်ရက်ပါဟုတ်တယ်နော်ဒါပေမဲ့ကျွန်တော်တို့ကကဲ့ရဲ့တာနဲ့ချီးမွမ်းတာနဲ့ကိုဘယ်ဟာတွေအကျုံများလဲ။နောက်လူပတ်ဝန်းကျင်မှာဘယ်ဟာတွေကပို့ပြီးတော့အကျုံများလဲ။နောက်စာလုံးပေါင်းกว่าပါတယ်တဲ့ဟုတ်ပြီ။အဲချီးမွမ်းတာနဲ့ကဲ့ရဲ့တာနဲ့ဘယ်ဟာပို့ပြီးတော့များသလဲ။ဒါကိုကျွန်တော်တို့ကြည့်ရအောင်။ကိုယ်ကိုလည်းအဲ့တိုင်းပဲကိုယ်ကိုချီးမွမ်းတဲ့စကားသံတွေနဲ့ကိုယ်ကိုကဲ့ရဲ့တဲ့စကားသံတွေဘယ်ဟာပို့ပြီးတော့များသလဲ။အဲ့ဒါကိုတစ်ချက်စဉ်းစားရမှာဖြစ်ပါတယ်။နော်ကိုဘယ်အတန်နေပို့ပြီးတော့များတယ်လေကိုကိုကဲ့ရဲ့တဲ့အတန်နေပို့ကျေလောင်နေသလားကိုကိုချီးမွမ်းတဲ့အတန်ထက်ကိုကိုကဲ့ရဲ့တဲ့အတန်နေကျေလောင်လာပြီဆိုရင်ကျွန်တော်တို့ကနည်းနည်းတော့တတိထားရမှာပေါ့နော်တခါတလေမှာကဲ့ရဲ့တယ်ဆိုတိုင်းစိတ်တက်ကြရမှာမဟုတ်ဘူးဒါကကို့မှာကဲ့ရဲ့တယ်ဆိုတာလူတွေကအားနည်းချက်ကိုကဲ့ရဲ့တယ်ချို့ယွင်းချက်ကိုကဲ့ရဲ့တယ်အစင်မပြေမှုကိုကဲ့ရဲ့တယ်မကောင်းလို့ကဲ့ရဲ့တယ်အဲ့ဒီလိုမျိုးလေလည်းနော်အဲ့တော့အပြစ်တင်တာပေါ့အပြစ်တင်ကဲ့ရဲ့ဝေဖန်ကြတာဖြစ်တယ်ဆိုတော့ဩနေရင်ထိုင်ရင်တော့အလကားနေရင်တော့လူအများကြီးကကဲ့ရဲ့ကြမှာမဟုတ်ဘူးအဲငါမှအများဆိုကိုယ့်ကိုယ်ပြန်ပြီး check လုပ်ရမယ်သူတို့ကိုစိတ်ဆိုးနေမဲ့အစားနဲ့စိတ်ဆင်းရဲနေမဲ့အစားပေါ့ကိုယ်ကဲ့ရဲ့တဲ့အခါမှာစိတ်ဆင်းရဲနေမဲ့အစားစိတ်တိုနေမဲ့အစားကိုယ့်ကိုယ်ကိုသုံးသပ်လိုက်ရင်ပိုကောင်းတယ်ဩသူတို့ကဲ့ရဲ့တယ်ဆိုရင်ကိုယ်မှာအားနည်းချက်ရှိလို့ငါမှဘာအားနည်းချက်များရှိနေလို့လဲဟုတ်ပြီအဲ့တော့ကဲရတဲ့သူကျေးဇူးတင်လိုက်ကျေးဇူးတင်ပါတယ်ကဲရတဲ့အတွက်ငါရဲ့အားနည်းချက်ကိုငါပြန်မြင်သွားတယ်เนาะကိုအစင်မပြေတဲ့အရာကို तू ပြောလိုက်တော့ကိုဂယုဆိုင်စရာတစ်ခုရသွားတယ်ဂယုဆိုင်စရာတစ်ခုရသွားတယ်အဲ့ဒါဒီကျွန်တော်တို့ကလူအများရဲ့ကဲရခြင်းတွေဂျားထဲမှာအမျက်ရအောင်ယူလိုက်တာပဲအကျိုးအမျက်ရအောင်ယူလိုက်တာပဲ
အဲ့တော့ဒီကမိတ်ဆွေတွေကိုလူတွေကကဲ့ရဲ့ကြလိမ့်မယ်မလိုသူတွေကကဲ့ရဲ့ကြလိမ့်မယ်နော်အဲ့တော့သူတို့ကဲ့ရဲ့တယ်ဆိုတာတခါတလေမှာကျွန်တော်တို့သူတို့ယေရှုတင်ပေးလိုက်ယေရှုတင်နေဘာဖြစ်လို့လဲသူထမင်းသူစားပြီးကိုယ်ကဲ့ရဲ့ပေးတာလေဟုတ်တယ်မလားကိုကဘာမှပတ်စံပေးစရာမလိုဆိုတော့ကိုယ့်ရဲ့အားနည်းချက်တွေသူကထောက်ပြပေးတာအဲမင်းဒါအဆင်မပြေဘူးမင်းလောက်တာဒါအသုံးမချဘူးဆိုအော်ဟုတ်တယ်ငါဒါလောက်တာငါအသုံးမချဘူးပဲဆိုတာကိုယ့်ကိုသိတာယေရှုတင်ပါတယ်ဒါဆိုရင်ငါအသုံးချအောင်ငါလောက်ရတော့ကဲရဲတဲ့အတွက်ယေရှုတင်ပါတယ်ကဲရဲတဲ့သူတွေကျမ်းမာကြပါစေချမ်းသာကြပါစေမင်းတို့တွေကဲရဲလို့ငါအခုမှပြုတ်ပြင်စရာတွေငါမြင်လာခဲ့ပြီမင်းတို့ဒါမကဲရဲရင်ငါကငါဘယ်အရာကိုပြုတ်ပြင်ရမလဲဘယ်အရာကိုဂရုစိုက်ရမလဲဘယ်အရာကိုထိမ့်သိမ့်ရမလဲဆိုတာကိုငါသိမှာမဟုတ်ဘူးအဲ့ဒီတော့ကဲရဲသူများအားလုံးယေရှုတင်ပါတယ်ယေရှုပြု၏ငါကိုများများကဲရဲကြပါမင်းတို့ကဲရဲလေးလေးငါကောင်းပို့ပြီးတော့စူးစမ်းမှာပေါ့เออไม่กล้ามุล่ะดิโลမျိုးတွေးလေးအဲ့ဒါ positive thinking လို့ခေါ်တယ်เนาะတာမန်အဖြစ်တော့ကဲ့ရဲ့စကားကြုံရင်ဒေါသထွက်မှာပဲဘာပညာမှရမှာအကုသူပဲရမှာဟောသို့တော်အခုကဲ့ရဲ့တာပဲသို့တော်ကဘယ်လိုလှုပ်လိုက်တာလဲဆိုတော့ကိုကတွေးလိုက်တာအတွေးမှန်သွားရင်လူကစိတ်ချမ်းသာတယ်တခါလေလေမှာစိတ်မချမ်းသာဘူးဆိုတာအတွေးလွဲနေလို့ဖြစ်တယ်အတွေးမှားနေလို့ဖြစ်တယ်ကိုအတွေးကိုကို change လုပ်လိုက်အောင်မယ်လူတွေကိုလိုက်ပြီး change မနေနဲ့အရာဝတ္ထုတွေလိုက်ပြီး change လုပ်မနေနဲ့ဖြစ်စဉ်တွေကိုမလိုချင်တဲ့ဖြစ်စဉ်ကြီးကိုလိုက်ပြီးတော့ပြောင်းလဲမနေနဲ့ပင်မန်းတယ်အဓိကကိုအတွေးကိုကိုပါလှုပ်လိုက်မယ်ပြောင်းလိုက်မယ်သူငါ့ကိုကဲ့ရဲ့တယ်သူငါ့ကိုကဲ့ရဲ့တယ်ဆိုအရင်တော့ဘလို့တွေးမှလဲဘာလို့ငါ့ကိုလာပြီးကဲ့ရဲ့ရလဲကိုမျက်ချီကြတော့ကိုမမြင်ဘူးသူများကကြတော့လာပြီးတော့ကဲ့ရဲ့နေတယ်ငါကဘာဖြစ်လို့လဲညာဒီလိုမျိုးစိတ်တွေကတိုးမှအခုအဲ့လိုမျိုးမတိုးတော့ဘူးဘလို့လှုပ်မလဲကဲ့ရဲ့တဲ့အတွက်ကိုကိုပဲပြန်ကြည့်တော့ဟာဟုတ်တယ်ငါဟာလူကဲ့ရဲ့စရာဖြစ်နေပြီလားကိုကိုသုံးတတ်တာသူများကလိုက်ဟိုစိတ်တူမနေတော့အရင်ကတော့စိတ်တူတယ်အခုတော့စိတ်မတူနေတော့အရင်ကတော့စိတ်မတူနေတော့ကဲ့ရဲ့စရာရှိနေလို့ကဲ့ရဲ့တာပဲအဲ့ဒီတော့ဒီကဲ့ရဲ့စရာပပျောက်သွားငါလုံးမယ်အဲ့တော့ဟိုစတိုရီဒိုလေးတစ်ခုရှိတယ်တထေးကြီးတယောက်ကသူကအောင်မြင်နေစီပွားရေးလုပ်ငန်းတွေလည်းအောင်မြင်တယ်တိုးတက်တယ်သူ့ကိုလည်းအားကြကြတဲ့သူတွေကြီးပဲပတ်စံလည်းရှိတာကိုချမ်းသာတဲ့တထေးကြီးဆိုတော့အောင်မြင်တဲ့စီပွားရေးလုပ်ငန်းရှင်ကြီးဆိုတော့သူ့ရဲ့ဘေးနားမှာမိတ်ဆွေတွေတကယ်ချင်းနေရှိတယ်သို့တော့သူ့ကိုဘယ်သူမှအပြစ်မတင်ရဲကြဘူးဘယ်သူမှလည်းမကဲ့ရဲကြဘူးသူအမြဲတမ်းကြားနေရတဲ့စကားတန်တွေကတော့ဘာကြီးလဲဆိုတော့ချီးမွမ်းစကားတန်တွေကြီးပဲဟာတထေးကြီးကတော်လိုက်တာနော်အောင်မြင်လိုက်တာလာလိုက်တာခက်လိုက်တာဟုတ်ပြီနော်စူးစမ်းလိုက်တာစင်ပြေတယ်စီးပွားရေးလုပ်ငန်းတွေလည်းအောင်မြင်နေဆိုသူအများအားကြားရတာဒီ positive တွေပဲကြားလူတိုင်းက positive တွေကြားရင်ပျော်တာပဲ positive တွေကြားရင်လည်းပျော်တာပဲအဲ့တော့ तू ကစဉ်းစားတယ်ငါပတ်ဝန်းကျင်မှာတွေ့သမျှလူတိုင်းကငါ့ကိုအကောင်းပဲပြောကြတယ်အဲ့ဒီဇကားတွေကဟုတ်ကောဟုတ်ရဲ့လား तू ပြန်တွေးတယ်ငါတကယ်ပဲအမြဲကောင်းနေသလားတေချာတော့လူတွေစီမှာအကောင်းလဲရှိမှာပဲအဆိုးလဲရှိမှာပဲဒါပေမဲ့လူတွေကငါ့ကိုအဆိုးမပြောကြဘူးအဆိုးမပြောကြဘူးအကောင်းတွေပဲပြောကြတယ်နော်ဒါဆန့်ကျင်ပန်တော့တချို့တွေကြတော့ကိုယ်ပဲမကောင်းတာပဲပြောနေလို့အကောင်းပြောတာလေးကိုမျှော်လင့်ကြတာဒီတထေးကြီးကြတော့ तू ကဘယ်လိုလဲ तू အကောင်းတွေပဲပြောနေတော့ तू အဲ့အကောင်းတွေပြောတဲ့ဇကားတွေမှာ तू ကငြင်းငွေလာတယ်ငြင်းငွေလာတယ်ချီးမွမ်းမှုတွေမှာ तू ကမပျော်ရွှင်တော့ဘူးချီးမွမ်းမှုတွေမှာပျော်ရွှင်တော့ဘူးဘာလို့ဆိုဒီစကားတွေကြားရတာယိုးလာလို့အရန်တော်တာပဲเนาะအရန်ခံတာပဲအရန်စမတ်ကြားတာပဲအရန်စူးစားတာပဲစီးပွားရေးတွေကလည်းအရန်အောင်မြင်တဲ့ဖွံ့ဖြိုးတိုးတက်မှုတွေရှိတယ်ဒါတထေးကြီးကစိတ်ထားကဘာဖြစ်တဲ့အတွေးခေါ်ကဘာဖြစ်တဲ့ idea တွေကအရန်ကိုကောင်းတာပဲပြောတော့တယောက်လားလဲဒါပြောတစ်ဖွဲ့လားလဲဒီကပြောမိတ်ဆွေတငယ်ချင်းတွေနဲ့တွေ့လဲဒီကသူ့ပဲဝိုင်းမိချီးမြောက်ကြတယ်เนาะဆိုတော့ तू ကဒါမျိုးကသူမလိုချင်တော့ဘူးအဲ့တော့ तू ကဘာကိုမျောလင့်တယ်ဆိုသူ့ကိုကဲရဲ့မဲ့သူသူမျောလင့်တာနော်ငါကိုတယောက်လောက်ကသာဝေဖန်ပဲတယောက်လောက်ကသာကဲရဲ့မဲ့ဆိုလို့ရှိရင်ဒါရွှေပဲဒါရွှေပဲဟုတ်ပြီနော်ဒါပေမဲ့လည်းသူ့ကိုဘယ်သူမှမကဲရဲ့ခြေရဲဘူးဒါပေမဲ့ तू လည်းသိတယ်ငါမှကဲရဲ့စရာတော့ရှိလိမ့်မယ်မပြောရဲတာတော့မပြောရဲတာပဲဖြစ်ကောင်းဖြစ်လိမ့်မယ်သို့မဟုတ်ဟိုကိုယ့်ရဲ့အရှိန်အဝါတစ်ခုကြောင့်နော်ဟိုလူတွေကမပြောတာပဲရှိလိမ့်မယ်စိတ်ထဲမှာတော့ပြောရင်ပြောနေကြမှာစိတ်ထဲမှာတော့ပြောရင်ပြောနေကြမှာအဲ့ဒါကို तू ကသိကျင်တယ်ကြားကျင်တယ်ဟုတ်ပြီနော်အဲ့လိုမျိုးဖြစ်တယ်ဒါနဲ့ပဲ तू ကထူးထူးဆန်းဆန်း
อลุขอซาตะคู่ตัวเนาะอลุขอซาตะคู่ตัวขอไล่ดิบาอลุขอซาแลซอเนาะลูเตี่ยวอลุရှိတယ်ဘလို့လူလဲဆိုလို့ရှင်เนาะအမြဲတမ်းအပြစ်ကိုမျက်စိထောက်ထောက်လိုက်ကြည့်ပြီးတော့လူတကာကိုဝေဖန်ကဲ့ရဲ့ပြစ်တင်ရှုတ်ချတတ်တဲ့နေရာမှာအရန်တော်တဲ့လူကိုအလိုရှိတယ်ဝေဖန်ရင်းသမားတွေကိုအလိုရှိတယ်ဝေဘန်ရေးပြစ်တင်ရေးဘေးတိုင်းဘူပြောကဲ့ရဲ့ဘာဖြစ်လို့ဆိုတော့သူ့ဘက်ဝင်ကြသူတွေကသူ့ကိုအဲ့လိုမျိုးမပြောကြအောင်လာစာကောင်းကောင်းပေးမယ်လာစာကောင်းကောင်းပေးမယ်နော်အခုပုံပြင်ပြောပြနေပြီနော်လာစာကောင်းကောင်းပေးမယ်ဆိုတော့လူတွေကလာလျှောက်ကြတာပေါ့ဘာဖြစ်လို့လဲဘာဖြစ်လို့လူတွေကလာလျှောက်ကြတယ်ဒီအရေးချင်းကတကူးတကနိုင်ငံသားမှသွားတင်စရာလည်းမလိုကျောင်းနေမှာလည်းလူတွေကိုစနစ်တကျကဲ့ရဲ့ညီတွေပါမတင်ပေးဘူးသို့တော်ဘာဖြစ်လဲလူတိုင်းကတတ်တယ်မွေးရပါကဲ့ရဲ့မှုမှာကျွမ်းကျင်ပြီးသား professional တွေနော် professional တွေအများကြီးပဲကဲ့ရဲ့တဲ့နေရာမှာလေဟာလူတယောက်ကဘယ်လိုကဲ့ရဲ့ရင်ကောင်းမလဲဘယ်လိုပြစ်ပြစ်နစ်နစ်ပြောရင်ကောင်းမလဲအဲ့လိုလိုမျိုးတွေရှိတယ်နော်အဲ့တော့အဲ့လိုမျိုးပြောရမှောက်စားဝင်အိပ်ပျော်တဲ့သူတွေရှိတယ်အခုတော့သူတို့အတွက်အမ်အလုပ် opportunity တခုကြုံပြီအမ်အလုပ်အကင်အခွင့်အလမ်းကြုံပြီကြည်စမ်းငါတစ်ခါမှမကြဘူးကဘာပေါ်မှာနော်လူတကားကိုနော်ဟိုဝေဖန်ပြစ်တင်ကဲ့ရဲ့တဲ့သူအလုရမယ်ဆိုတော့ပြောတာပေါ့အလုရမယ်ဆိုတော့လာလျှောက်ကြတာတစ်ထက်ကြီးပဲ CB form နေ CB form နေတစ်ထက်ကြီးပဲအများကြီးပဲအင်တာဗျူးလည်းမေးရသေးတယ်နော်အင်တာဗျူးလည်းတော်တော်စိတ်ယူလိုက်ရတယ်ဟာ तू ကဘယ်လိုမျိုးကဲ့ရဲ့ဘူးလားနော်ကဲ့ရဲ့ခြင်းအမှုပညာပေါ့ဟုတ်တယ်နော်ကဲ့ရဲ့ခြင်းအမှုပညာနော်မင်းပဲရွယ်ကလေးကဲ့ရလေအာကျွန်တော်မွေးကလေးကဲ့ရတာအခုဒီကဲ့ရတော့မယ်အာမင်းအရန်တော်တာပဲအဲ့တော့ထားပါတော့နောက်ဆုံးမှအဲ့လို CV တစ်ထပ်ကြီးတဲ့ကဂျားတဲ့ရမှာတေးသေးချာချာเนาะ selection ရွေးလိုက်တဲ့professional ကဲ့ရမှုမှာကျွမ်းကျင်သောပုံကိုကြီးတယောက်ကို तू ကလာစာကောင်းကောင်းပြီးခန့်လိုက်တယ်ကဲကြည်စမ်းအဲ့လောက်ကဲ့ရတဲ့ဂျားတဲ့မှာမှအလုတ်ခန့်ခြင်းခံရတဲ့သူဆိုတော့ဘလောက်များကဲ့ရတဲ့နေရာမှာကျွမ်းကျင်ပိုင်နိုင်မလဲဆိုတာစဉ်းစားကြည့်ကြည့်တထေးရသူ့ကိုခန့်လိုက်လောက်ကန်ခွင်လန်းရသွားပြီ။သူ့လောက်ကပါလေ။သူကပြောတထေးကြီးကငါကွာဘေးမှာလူတွေအကုန်လုံးကငါကိုချီးမွမ်းကြတယ်။နော်ချီးမွမ်းကြတယ်။ကောင်းသောစကားတွေပြောကြတယ်။နော်ကောင်းသောစကားတွေပြောကြတယ်။ချီးမြှောက်ကြတယ်။ဂုဏ်ပြုကြတယ်။ငါ့ကိုလက်ခုပ်တီးကြတယ်။နော်အဲ့ဒီအရာတွေကအစ်အမှန်တွေလည်းဖြစ်နိုင်တယ်လို့မြှောက်ပင့်ပြောတာတွေလည်းဖြစ်နိုင်တယ်။အဲ့ဒီတော့မင်းရဲ့အဓိကအလုပ်ကဘာလဲငါကိုနေ့တိုင်းနေ့တိုင်းမင်းရဲ့အလုပ်တာဝန်ကတော့ငါ့ကိုကြည့်ပြီးတော့ဝေဖန်ရမယ်တနေ့တစ်ခုမဟုတ်တစ်ခုမင်းငါ့ကိုဝေဖန်ရမယ်အပြစ်တင်ရမယ်ကဲရရမယ်အဲ့ဒါမင်းအလုပ်ပဲရုံရောက်လာရင်မင်းငါ့ကိုကြည့်ပြီးတော့ကဲရနော်ဘာဖြစ်လို့လဲ तू ဟာနော်သူများတွေကသူ့ကိုချီးမြှောက်နေအကဲရကိုတခါမှမခံခဲ့ရတော့ तू ကဲရခြင်းကို तू ခံချင်တာအဲ့တော့ဟုတ်ပါပြီတထေးကျွန်တော်စူးစမ်းပါမယ်အေးမင်းစူးစမ်းနော်တော်တော်များများတော့ငါ့ကိုပြောကြတယ်ငါမှာအာနေချက်ထက်အာတာချက်တွေပိုများတယ်လို့ပြောကြတယ်အာနေချက်ကတော့အနည်းငယ်ပဲရှိတယ်လို့ပြောတယ်ငါလည်းငါမှာအာနေချက်ရှိရေအာတာချက်ဖြစ်အောင်ငါအမြဲတမ်းပြောင်းနေတာအဲ့ဒီတော့မင်းငါ့ကိုအမြဲတမ်းကဲ့ရဲ့အပြစ်တင်ဝေဖန်နော်အာနေချက်တွေကိုထောက်ပြရမယ်အာနေချက်ကိုထောက်မပြနိုင်တော့တနည်းမင်းအလုတ်ပြုတ်တဲ့နေ့ပဲမင်းအလုတ်ပြုတ်တဲ့နေ့ပဲအားနေချက်တွေကိုမင်းမထောက်ပြတဲ့နေ့ကဲရဲမှုတွေကုံဆုံးသွားတဲ့နေ့မင်းအလုတ်ပြုတ်တဲ့နေ့ပဲအဲ့တော့မင်းအလုတ်မြဲခြင်းရင်နော်အလုတ်မြဲခြင်းမင်းငါ့ကိုရှာကြံပြီးတော့ကောင်းကောင်းကဲရဲရမယ်ဆိုတော့ဟုတ်ပြီသူကလည်းနော်လူတကာကိုထိုင်ပြီးကဲရဲလာတဲ့လူအခုတော့အလုတ်ရသွားပြီဆိုတော့တထေးကြီးကတော့နေ့တိုင်းကဲရဲခုနကလည်းပဲတထေးကြီးရတယ်ဘာလို့လဲသူ့ကိုကဲ့ရဲ့လဲဆိုတော့ဩကဲ့ရဲ့တယ်ဆိုတော့ငါမှကဲ့ရဲ့စရာရှိလို့ तू ကဲ့ရဲ့တာအဲ့ဒီတော့ तू အဲ့ဒီအရာကို तू တတိထားတယ်ထိမ့်သိမ့်နဲ့ပြုတ်ပြင်းတယ်နောက်မဖြစ်ရအောင်နော်နောက်မဖြစ်ရအောင်ဆောင်ရွက်ဟုတ်တယ်လူတိုင်းကတော့ perfect မဖြစ်ဘူးသို့တော့ तू က perfect ဖြစ်အောင်လဲစူးစမ်းတာဒါလဲပါတယ်လို့နောက်တစ်ခုကဘာလဲဆိုတော့တခါမှလည်းအကဲ့ရဲ့မခံရတော့အကဲ့ရဲ့ခံကျင်တဲ့စိတ်ကြောင့်လည်းဖြစ်မှာပစံလည်းပေါ်နေတော့ကောင်းကောင်းလာစားပေးထားတယ်။ကြည့်ဒီကမိတ်ဆွေတွေရောအဲ့ဒီအလုပ်ရရင်ဝင်လျှောက်မှာလား။နော်။တ
เราติงงาเสร็จเราไปไหมอันเดียวกับว่าแต่ที่อยู่ทางเกยยังมาเกยยังไหนมาเกยยังไหนเนี่ยที่ติงงาเสร็จยังอันเดียวพิวเดนี่ไปเนาะแต่ที่ยี่ยี่ต้องเนี่ยครับภาษาจีนเนี่ยจะวิเกยยังไงอันลูกพ่อเกยอะไรเกยอะไรเราไม่เอานะภาษาจีนเนี่ยมาต่อลงงาบ้านเนี่ยต่อไม่เล่นภาษาจีนเนี่ยต่อได้ไหมไม่เอาภาษาเนี่ยมาต่อลงไม่เอาบ้านเนี่ยต่อเนี่ยเราเลยลูกแต่ที่ยี่ยี่มีมาบ่เอาเดี๋ยวนะอันลูกพ่อเกยเราเจอเราไม่เอาเลยเนาะเอาเดี๋ยวมาอันเราตู้ขมยาตันนี่ตันนี่ตู้มาเลยสันนี่จะเกยเยียร์ที่อยู่พับเชื่อเลยแต่ยาแท้ปุ๊ดตัวมีอากงเปียวมีเกยอะไรน้าวยาเกยเสียไม่ใช่มั้งสูดตัวฉันฉันมีก็เกยอะละตัวขมยาเลยอารมณ์กูเงี้ยงลูกอารมณ์กูเงี้ยงลูกอารมณ์นี้เนี่ยตัวเนาะทายมีก็เกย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 เย็นเนี่ยน้าวจ้ารู้แต่ที่จริงสิมาตัวเกยเสียหรอเกยเกยหายากงมีเนาะเกยเกยตลอดเลยแต่ที่จริงจู้จ้าไปก็ตัวขมยาปิ้วเปลี่ยนชาเลยเออน้าวดอตุขมยาแกทีนี้ไม่ง้าวแกเยกว่าซะเนาะตูบาแกเยยามันไม่ดีหรอกไอ้หลูမျိုးบาผิดตัวเนาะมึงแกเยเสียไม่ชื่อหรอกล่ะเอาแต่ตะดิจีจนตะดิจีโหเนาะลาบ้องมะซัวถ่ายพี่รอแกเยลาล่ะกုံมีแกเยเสียไม่ชื่อหรอกสิ้นซาบ้องกว่าแม่อ่ะโปรเฟสชันนอลแกเยตูเว้ยหาโตดๆสิ้นซาพี่ซะเป็นนี่แหละผู่นี่พี่มะเกเกเยบ่ก่งทวาพี่เอ้ก่งทวาพี่ซะမျိုးงาอลุผุ่ยไล่พี่หั่นล่ะอะลุမျိုးเป็ดตัวเลยเนาะสรุปดาหาตาเล็กๆเพ็ดอ๋อเนาะสิ้นซาพี่แล้วจำพันพี่แล้วเนาะดาเล็กๆပြောอ่ะล่ะบ่อารมณ์เลยดาเมียนทวาอ๋อลุสรุปแกပြောจินน่ะก็อดิก็บาแล้วสรุปရှင်ดีอ่ะเมษวยดิสิมาเนาะเกเยเรตูดิชื่อเลยมั้ยอะรอคุณน่ะก็เนาะเสียงามล่ะเนาะจนว่าง้าเสียไม่รู้บาผิดเลยมาง้าแล้วไปแก้เยอะได้ดูดีชื่อเลยตะเทจีก็တော့ปะสันไปพี่တော့มาตู้ขะมะแก้เยอะได้ดูช้าๆล่ะเราพวกขะมะพวกดีอ่ะไม่สวยดิอกုံลงอ่ะตะเทจีแทบโปกันก้าวเนี่ยดูดิกูแก้เยอะแม้ดูปะสันไปพี่ขอเสียไม่รู้ออโต้ชื่อพี่ตาตะหยอดแท้ดาหมูตะเทจีตะหยอดแท้ตะเทจีตู้มาตะหยอดแท้คั่นอ่ะล่ะกูมาเนาะไอ้หลูวันนั้นเนี่ยอันตรายเว้ยล่าซาแล้วไปเสียไม่รู้บลาวกองเลยบลาวกองเลยเข้าใจมั้ยตะเทจี้หลูออมเย็นเนี่ยปู่กูจี้ดอกมาออมเย็นเนี่ยปู่กูจี้ดอกมาเนาะล่าซากองๆไปพี่တော့กูแก้เยอะได้ตัวขออ่ะล่ะกูอ่ะปะสันตะบยามาเลยไม่ไปอ่ะเว้ยเนี่ยตู่ทมิ้นตู่ซาพี่กูลาพี่တော့แก้เยอะไปอ่ะอมลีจีซุติมาเลยแก้เยอะจ้าบาขนาดนี้จ้ะเนาะสเตตัสตินไลค์จนก็แก้เยอะจ้ะบาเปียตะทีอย่าเพอร์เฟคขึ้นนี่ลูกบาเนาะไอ้หลูမျိုးเออญาบาดิปฐมาใบมาญามาเว้ยกูแก้เยอะบาลูแก้เยอะဟုတ်တယ်เมียบาผิดเด้ญาผิดเด้กูเยอะอี้ชิ้นโหแก้เยอะเลยมั้ยถ้าส่วนอ๋ออี้ชิ้นมาโลเอ็ดเฉ็ดดิရှိดิลูกแก้เยอะหมู่มาบามาโหสိတ်ညစ်เสียမလို့အဘဲကြောင့်လဲဖားကြောင့်လဲเนาะဟုတ်တယ်ပုံပြင်ကပြောပြီးသွားပြီးရင်ပြန်နားထောင်ကြည့်အရန်ကောင်းတယ်เนาะမိဆွေအဲ့ဒီတော့ပေတော်ရောက်သွားပြီလေเนาะအဲ့တော့ဘာကြောင့်လဲကဲရဲမှုမှာစိတ်ညစ်စရာမလို့ဘာကြောင့်လဲမြတ်စွာဘုရားရှင်တော်မှာကဲရဲခြင်းအနေမလွတ်ဘူးကဲတထိဘာဖက်ဖြစ်တာလောက်တော့ပြောမင်းတော့မြတ်စွာဘုရားရှင်တော်မှာကဲရဲပြစ်တင်ခြင်းဝေဖန်ခြင်းအနေမလွတ်ဘူးခေါင်းဆောင်တွေဆိုလည်းမလွတ်ဘူးအောင်မြင်သူတွေဆိုလည်းမလွတ်ဘူးဘသူမဆိုဘာလို့လို့ဘာလို့လို့ကျွန်တော်တို့ကောင်းတာလုပ်လဲကဲရတဲ့သူရှိမှာပဲမကောင်းတာလုပ်တာတော့မဟုတ်ဘူးเนาะဆိုပါဆိုမကောင်းတာလုပ်လို့ကဲရရင်တော့ထားပါတော့ဥပမာကျွန်တော်မကောင်းတာလုပ်တယ်ကျွန်တော်ကဲရတယ်ရပြဿနာဘာလို့ငါမကောင်းတာလုပ်လို့ तू ကဲရတာကျေးဇူးတင်တယ်အမှန်တိုင်းပြောတာပဲကို့မှာကဲရစရာရှိလို့ကဲရတာဘာနာစရာလို့လဲမနာဘူးအေးစေဟုတ်တယ်ကျေးဇူးပါငါတိတယ်ငါမကောင်းတာငါတိတယ်မင်းပြောမှမဟုတ်ဘူးဟုတ်တယ်เนาะကဲကောင်းတာလုပ်တာတော့မှာကဲရတဲ့သူတွေမရှိဘူးလားကောင်းတာလှုပ်တာเนาะမကောင်းတာလှုပ်တာမဟုတ်ဘူးเนาะကောင်းတာလှုပ်တာတော့မှထိုင်ပြီးတော့ကဲ့ရဲ့မှုကမလွတ်ဘူးကဲ့ရဲ့မှုကမလွတ်ဘူးအပြစ်မြင်တတ်တဲ့မျက်လုံးရှိတဲ့သူရဲ့အောက်မှာတဲ့ဘယ်တော့မှအပြစ်မလွတ်ဘူးတဲ့အဲဒီစကားလေးဘာလှုပ်လို့အပြစ်မလွတ်ဘူးဟုတ်ပြီเนาะအပြစ်မြင်တတ်တဲ့လူရဲ့မျက်လုံးအောက်မှာကိုကဘယ်တော့မှအပြစ်မလွတ်ဘူးအဲဒီစကားလေးမှတ်တာအပြစ်မြင်တတ်တဲ့လူတစ်ယောက်ရဲ့မျက်လုံးအောက်မှာ
กูหาเบรอมาอภิมกิมูมาพี่รู้อภิเบมินเดลุไอ้หลูแบบอภิปโยตเดลุยะสก้าเอามากูหาเบรอมาอภิมลุพงเกยเดเดดูยะสก้าเรียเอามากูหาบาเวลุลุก้าวนาเวลุลุสูราเวลุลุดูมั้ยพี่เด็กเนาะอันนี้ตัวเด็ดๆลูเราก็รอซีนเนี่ยมาแทนนี่เนาะพอพี่ตัวเกู้ลาบีเกย์เลยกู้ลาบีอพยพเด่นเลยส่วนวันวันได้ยัยลาบีอ่ะเข้าใจไหมให้เอาไม่บาปเช่นเดียวไม่มาเก่าไม่เอาบาปเช่นเดียวพี่เลยกู้ได้ยัยลาบีอ่ะอีสิเว้ยอันนี้ตัวดาตัวเด็ดเลเวลจ้าพอพี่เลยกู้ได้ยัยลาบีอ่ะลูกเกย์ยามาบีอ่ะเข้าใจไหมนักเกย์มาบีอ่ะจำเราลูกกูชีเต้มาเทียบีอ่ะเราไหมกูเปียงเปียงลีเวจินสายน้ำยังเจ้าสุดเด่นเลยเอาเกย์ได้ด้วยเนาะกูเกยเลยตัวเจสุเจนเลยเนาะทำไมมาจุยไล่ไหมล่ะพับเยอะเลยแต่ที่เรามาล่าจับเบียดีเลยกูว่าล่าจับมาเบียเนาะแล้วคนอ่ะเบียเลยเต็มเบียเลยรู้นักกูมาเบียเลยรู้สิ่งนี้เราไม่เท่เนี่ยพับเยอะเลยกูลามาเบียเลยรู้นักกูอันนี้เต็มเบียเนี่ยเบียยังกูได้ยัยลาเบียอ๋อกูตีตัวกูพิบินเลยยาละนักกูมาเบียเลยรู้อาจูมิชิวกูตัวเล็กอาจูมิชิวตัวรู้ตัวเล็กอาจูมิชิวกูเล่นมาจ่ายกูเล่นมาดีเข้าใจไหมกูเบียวอ่ะเปียวเปียวจริงกูลาเปียวกูตีอ่ะล่ะเอากูเลยลามาเปียวไปตูเหมียวตั๋วเปียวเหรอบ้ามาเลยไม่ถูกจ้าเข้าใจมั้ยยามเนาะตะชั่วอายุไตไปเกยเยบาเลยเนาะเออถ้าสมมุติทีนี้ตบปอกตั๋วไปเนาะคนน่ะก็ชี้มุ่นจริงเกยเยจริงหมดมาเห็นได้อเมียนนี่สรุปชี้มุ่นเนี่ยဆိုလို့ရှိရင်တော့ปูပြီးတော့အဆင်ပြေတာပေါ့เกยเยเลยဆိုတော့အစိုးရင်ဆိုင်တုံ့ပြန်မှုကြီးတော့မှာเนาะရောက်လာခဲ့တဲ့ကဲ့ရဲ့ခြင်းကြီးကိုတောင်မှကျွန်တော်တို့ဘယ်လိုစိတ်မျိုးနဲ့ယဉ်ဆိုင်မလဲဆိုတာကိုကျွန်တော်တို့ကမြင်တတ်သွားပြီမြင်တတ်သွားပြီเนาะရေတိုက်ပြီးတောင်မှကဲ့ရဲ့လိုက်အောင်ပဲအေးလဲတိုက်မယ်ရေလဲတိုက်မယ်ထမင်းလဲကျွေးမယ်နင်းလဲပေးမယ်ဟုတ်လားငါ့ကိုဝိုင်းပြီးတော့ကဲ့ရဲ့ကြပါကဲ့ရဲ့တဲ့အတွက်ဂျေဇုတင်နဲ့ငါအောင်မြောင်အောင်မြင်ဖို့အတွက်အဲ့ဒါလေးလိုတယ်ဘာဖြစ်လို့လဲဆိုတော့သူတို့ဟာသူတို့စိတ်နဲ့သူတို့ဟာသူတို့ကိုထမင်းကိုစားပြီးတော့ကိုအာကုတို့ကိုအယူခံပြီးတော့ကိုကိုလာပြီးပြုပြင်ပေးနေကြတာဘယ်တော့ကောင်းလဲကိုကလာစားပေးစရာမလိုသူတပ္ပစံတပြားမှပေးစရာမလိုသူတို့ထမင်းသူတို့စားတယ်သူတို့အာကုတို့သူတို့ယူပြီးတော့ကိုကောင်းဖို့အတွက်ကိုလာပြောပေးနေတယ်လို့သဘောထားလိုက်ရင်အော်ကဲ့ရဲ့တဲ့သူတွေတတော်တနာဖို့ကောင်းတာပဲကျမ်းမာကြပါစေချမ်းသာကြပါစေเนาะကိုတဲကိုထမင်းလည်းကိုစားရသေးတယ်အာကုတို့ကလည်းရသေးတယ်ငါ့ကိုလည်းလာပြီးတော့ငါရဲ့เนาะအားနည်းချက်လေးတွေကိုလည်းထောက်ပြပြီးကျေးဇူးတင်လိုက်တာကျေးဇူးတင်လိုက်တာစင်အေးစေးပဲဟုတ်တယ်မလားပျော်စရာကြီးဒီလိုမျိုးအတွေးမှန်ပြောတာเนาะအတွေးမှန်အဲ့တော့ဒါပဲကျွန်တော်တို့ကဒီလူတွေကိုမျှဝေပေးတယ်ပြောပေးတယ်ဆိုတာဒီအဓိကကကိုယ်တိုင်လည်းစ조사နေထိုင်နေရတာပေါ့เนาะကိုယ်လည်းစာအုပ်စာပေတွေဖတ်ရှုပါတယ်ဆရာသမားတွေရဲ့ပြောဆိုဆုံးမမှုတွေเนาะမြတ်စွာဘုရားရှင်ရဲ့အဆုံးအမတွေเนาะဘာသာတရားရဲ့ဆုံးမတဲ့အရာတွေဒါတွေအားလုံးကိုယ်ကခံယူပြီးတော့ပြန်လည်မျှဝေတာဒါပဲအဓိကကတော့အခုလိုမျိုးလေး idea လေးတစ်ခုရသွားတယ်ဒီလိုအတွေးလေးရသွားရင်ဘာပဲဖြစ်ဖြစ်ဘဝတစ်ခွေမှာကဲ့ရဲ့ခြင်းတွေနဲ့ကြုံလာရင်နေတက်သွားတာပေါ့ဟုတ်တယ်မလားကျွန်တော်တို့က motivation ပြောတယ်ဆိုတာလူတစ်ဖက်သားရဲ့ဒီစိတ်ဒီအားစူးစမ်းဖို့တသေးကြီးဖြစ်ဖို့ချမ်းသာဖို့အောင်မြင်ဖို့ဒါတွေကြီးပဲပြောနေရမှာအထူးကတွေးတက်ဖို့စင်ကျင်တက်ဖို့ဟုတ်ပြီနော်စိတ်လေးထားတက်ဖို့အတွေးအခေါ်မှန်ကန်ဖို့ဒီလိုစကားတွေပြောတာဒါတွေဟာနော်နေ့စဉ်အစာအာဟာရတွေလိုပဲတန်ဖိုးရှိတယ်ဒီစကလုံးတွေဟာဒီအကြောင်းအရာတွေဟာဘာကြောင့်လဲနေ့စဉ်ကျွန်တော်တို့ထမင်းစားနေရနော်အစာအာဟာရတွေစားနေရမနက်စာနေ့လယ်စာညစာစားရတယ်စားပြီးရင်လည်းပြန်စားတာပဲစားပြီးရင်လည်းပြန်စားပြန်စားနေရတာပဲဟုတ်တယ်မလားအဲ့တော့အလကားပါလို့ပြောလို့မရအောင်ဆိုပါစို့မနက်စာစားခြင်းဟာအရေးကြီးတယ်တန်ဖိုးကြီးတယ်အဟာရရှိတယ်အမနက်စာဘာလို့စားနေမှာလဲနေ့လယ်ကျရင်လည်းပြန်စားမှာပဲဟာကြီးဟုတ်မနက်စာဆိုတာမနက်ပိုင်းလေးပဲခံတာပါရေရှည်မခံပါဘူးအလကားပါအဲ့လိုပြောလို့မရအောင်ဟုတ်ပြီနော်ဒီလိုမျိုးပဲအာဒီစကားတွေဆိုတာကြားပြီးရင်ပျောက်သွားတာပဲရေရှည်မခံပါဘူးကြားပြီးခဏပဲနောက်ကျတော့လည်းပြန်ပျောက်သွားတာပဲအဲဒါပေမဲ့အာဟာရလိုပဲဒီအမိတ်စုတွေနေ့တိုင်းထမင်းစားတယ်တစ်ခါစားပြီးတစ်နှစ်နှစ်နှစ်လောက်နေတာမှမဟုတ်တာဟုတ်တယ်မလားဒီလိုပဲပေါ့စိတ်တက်ခွန်အားရရှိစေမယ့်စကားအုံနောက်အသိပညာအတွေးအခေါ်ရရှိစေမယ့်အရာတွေကိုနေ့စဉ်ကျွန်တော်တို့ကဖြည့်တင်းနေမှာရမှာဖြစ်ပါတယ်
ยามเนาะเออที่ยาดีเอ็มดามาอายุจีบาร์เลยเนาะลูรีเนี่ยสัสสันเนี่ยขามาชิมอนจินแก่เยจินอ่ะเบดอมามาลุบูแก่เยจินโหช่องปี้โลไม่อยากบูเอาพี่เนาะบาลุโลยาเลยมันแกเนี่ยอตุ้ยเนี่ยยินสายพี่รออะกางซงณีถ่ายโลยาเลยอะกางซงณีถ่ายโลยาเลยอะพูดโซโลชินดิยามิสวยแก่เยขันมาราวมาเหมี่ยวเล่นนี่เลยอะยินน้อก็แก่เยมาจ้าอะคูละบาဖြစ်เลยแก่เยมาไม่จ้าได้อะเพียงแก่เยลายกางมาเว้ยโหเรามาส่องเองส่องนี่เลยถ้าจังตะยอกๆก็โกโก้แก่เยมั้ยอะเป็ดติมั้ยဆိုလို့ရှင် तू ပြောတဲ့အတိုင်းကဟုတ်နေသလားဟုတ်နေငါပြင်ဆင်ရမှာပေါ့ဒါဟာလူတွေแก่เยတက်တဲ့အလေးအကျင့်ပဲလူတွေแก่เยတက်တဲ့အရာပဲငါမှမရှိသင့်ဘူးဒီလိုမျိုးလေးဆင်ခြင်ရမယ်နော်လူတွေแก่เยတက်တဲ့အရာတော့ဟုတ်တယ်ဒါပေမဲ့ကိုကမဖြောင့်နိုင်ဘူးဒီရောင်မှငါနှစ်သက်နေတယ်ဆိုလို့ရှင်လဲဒါကြောင့်လဲလူရဲ့ငါ့ကိုแก่เยကြတာပဲအဲအဲ့လိုဆိုလို့ရှင်လဲကိုကကိုဟုတ်နေတာပဲเนาะပြုပြင်ခြင်းမပြုပြင်ခြင်းဒီကိုနဲ့ပဲဆိုင်တယ်လူတွေကတော့ကိုကိုကဲရတာဒီကြည့်မရလို့ကဲရတာလည်းဖြစ်ကောင်းဖြစ်လိမ့်မယ်ကောင်းစီခြင်းလို့ကဲရတာလည်းဖြစ်ကောင်းဖြစ်လိမ့်မယ်သို့သောကိုဘက်ကဘယ်လိုမျိုးတွေးလိမ့်မယ်တွေးလိုက်မလဲငါကိုကောင်းစီခြင်းလို့ကိုတမင်းကိုစားပြီးတော့ကဲရဲ့ဘေးတာပဲယေရှုတင်ပါတယ်လို့တွေးလိုက်မယ်ဆိုလို့ရှိရင်အယံကိုကောင်းသွားမှာဖြစ်ပါတယ်ဟုတ်ပြီနော်အဲ့တော့ဒီအတွေးခေါ်လေးတွေရဖို့ကအရေးကြီးပါတယ်နော်အဲ့တော့ကဲ့ရဲ့ခြင်းကိုကျွန်တော်ရှောင်ပြေးလို့မရဘူးတွေးလိုက်ရင်ရင်ဆိုင်တက်ဖို့လိုအပ်ပါတယ်ဒီလိုစိတ်ထားမျိုးလေးတွေနဲ့တွေးပါလို့ပြောချင်ပါတယ်နော်မားနေမှာမဟုတ်ဘူးမှန်နေတောင်ဝေဖန်ကဲ့ရဲ့တယ်အဲမအားတဲ့ကြားလာရောက်နှုတ်ဆက်တာယေရှုပါနော်ဒါဗင်လာကလေးများတက်လို့ရမယ်တင်နှန်းကြောင်ဖွင့်ပါနာခဲ့လူသားတွေအတွက်เนาะစူးစမ်းပေးပါမယ်ဟုတ်ပြီเนาะအဲ့တော့ဒီနေ့ကတော့အဲ့ဒီဒီကဲ့ရဲ့ခြင်းကိုဘယ်လိုရင်ဆိုင်မလဲဆိုတဲ့အရာလေးဒါကြတော့ကိုယ်ခံရတဲ့ဘက်ကိုပြောတာခံရတဲ့ဘက်မှာเนาะခံရတဲ့ဘက်ကဲကိုကပြုတ်သူဘက်ကကိုကသူများကိုကဲ့ရဲ့ဘူးတယ်မလားနော်ကဲ့ရဲ့ဘူးလားကိုသူများကကဲ့ရဲ့ဘူးလားဟိုပါလေ profile frame လေးတွေချိန်ထားတဲ့သူလေးတွေတွေ့ရကျေးဇူးတင်ပါတယ်နော် life and success profile frame လေးတွေမနေ့ကဖန်တီးပေးထားတယ်နော်အဲ့ဒါလေးကိုချိန်ထားတဲ့မိတ်ဆွေတွေကျေးဇူးတင်ပါတယ်လို့နော်အမှတ်တရ life and success ကအခုဆိုရင်60ပြည့်တော့မယ်100ပြည့်တော့မယ်နော်အမှတ်တရလေးအနေနဲ့ချိန်ပေးထားတဲ့အတွက်ကျေးဇူးတင်ပါတယ်ကဲ့ရဲ့ခြင်းတွေကိုရှုံးနေနေရင်ဆိုင်မယ်အဲ့တော့ပြောချင်တာဒီလောကရန်ကိုယင်ဆိုင်နေဆိုတာဒီအတွေးနဲ့ယင်ဆိုင်တာစိတ်ခွန်အားနဲ့ယင်ဆိုင်တာဟုတ်ပြီနော်အတွေးစိတ်ခွန်အားနဲ့ကျွန်တော်တို့ယင်ဆိုင်တာဖြစ်ပါတယ်ဒါကဘာလဲခုနကပြောတဲ့ချီးမွန်ခြင်းကဲ့ရဲ့ခြင်းနှစ်မျိုးပဲရှိသေးတယ်ဟုတ်တယ်မလားနော်နောက်အများကြီးကြံသေးတယ်လေဘာတွေလဲလောကရန်ရှစ်ပါးနော်လက်လာပါရှိခြင်းလက်လာပါမရှိခြင်းသင်ရပတ်စံရှိတာပတ်စံမရှိတာဆင်းရဲတာချမ်းသာတာဟုတ်ပြီနော်ကောင်းတာဆိုးတာဒုက္ခဒုက္ခအချမ်းရန်နော်များတာအချမ်းရန်နဲတာအဲ့လိုမျိုးလေးဖြစ်တယ်အဲယူရှန်ကောင်းတဲ့ landing လောက်တာတော့အပြောခံသေးတယ်အဲ့တော့လေအပြောခံမှာလေးကိုဘာမှစိတ်ထဲမှာမထားနိုင်သေးလားကောင်းတာလို့လဲအပြောခံရမယ်မကောင်းတာလို့လဲအပြောခံရမယ်ကောင်းတာပြောပြောမကောင်းတာပြောပြောကိုယ့်အလုပ်ကိုလုပ်တာပဲဟုတ်တယ်မလားပြောတဲ့သူကပြောတဲ့အလုပ်လုပ်မယ်လုပ်တဲ့သူကလုပ်တဲ့အလုပ်လုပ်မယ်ဒါပဲဟုတ်တယ်လေကောင်းတာလောက်တာတော့မှအပြောခံရတယ်ဆိုမှတော့ကိုကဘာလောက်တော့မလဲလောက်ရမှာပဲဟုတ်တယ်နော်အဲ့တော့ခနိုးခနဲ့စိုးကဲ့ရဲ့လဲမရွက်မဆောင်ကိုလမ်းကြောင်းကိုစိတ်ကောင်းနဲ့ရှင်ရှေးရှုနေလောစကားလေးရှိတယ်လေနော်အများအချို့ရွက်တယ်ဘူးကခနိုးခနဲ့စိုးကဲ့ရဲ့လဲအများအချို့လောက်တယ်ဆိုတာသူများကဒုက္ခပေးနေမှာမဟုတ်တာနော်အခုဆိုကြပါစို့နော်ဒါဥပမာလေးတစ်ခုပေါ့ကျွန်တော်အခု live လွှင့်ပြီးတော့ဒီကမိတ်ဆွေတွေကိုအချိန်ပေးပြီးတော့အားလုံးရဲ့အောင်မြင်ဖို့အတွက်ဓာတ်ရိုက်စကားပြောတယ်နော်အားလုံးရဲ့အောင်မြင်ဖို့ကိုရှေ့ရှုပြီးတော့ကျွန်တော်ဓာတ်ရိုက်စကားပြောတယ်ဒါကောင်းတာလောက်တာလားမကောင်းတာလောက်တာလားဒါအားလုံးသိပြီလားဒါအကျိုးရှိလားမရှိဘူးလားကျွန်တော်အကျိုးလောက်တာလားအများအကျိုးလောက်တာလားနော်ဝင်းဝင်းသွားတာလားအဲ့တော့အများအကျိုးလောက်တာတော့မှအပြစ်တင်တာတွေရှိတယ်ဓာတ်ရိုက်လာမပြောရင်တော့မှနောက်ကိုရနေပြောတာတွေရှိတယ်နော်ဟိုမထီမထီမထီတထီပြောတာတွေရှိသလို
ซ้อมยาวပြီးတော့ရေးတာတွေလည်းရှိတယ်ထိခိုက်ပြီးတော့ရေးတာတွေလည်းရှိတယ်ဒါပေမဲ့ရေးတဲ့လူอ่ะရေးတဲ့လူအလုံးပြောတဲ့သူอ่ะပြောတဲ့သူလို့ဝေဘာနာဝေဘာနဲ့လို့လို့အလုံးလုတ်တဲ့သူอ่ะအလုံးလုတ်တဲ့သူလို့ဒါပဲဘာဖြစ်လို့လဲဆိုတော့တကယ်တမ်းကိုယ့်အလုပ်ကိုအာရုံစိုက်ပြီးတော့ကိုယ့်ဘဝအတွက်ကိုစူးစမ်းအားထုတ်နေတဲ့လူဟာသူများကိုလိုက်ကြည့်ပြီးတော့ကဲ့ရဲ့နေဖို့အချိန်မရှိဘူးအတင်းတုံနေဖို့အချိန်မရှိဘူးနော်ကျွန်တော်တို့တို့တစ်ခါနောက်ပြီးတော့မှရေးလိုက်တယ်ဗာရေးလိုက်တယ်ရှားလို့တော့မကုတ်အားလို့လို့ရှားတဲ့နေရာကိုမှင်နဲ့ဝိုင်းထားရတယ်လို့အားတော့မှပေါင်းပြီးကုတ်မလို့ပါလို့ဟာလားအချို့အလုပ်လုပ်နေတဲ့သူအလုပ်ရှုပ်နေတဲ့သူကိုယ့်အလုပ်နဲ့ကိုယ်ရှုပ်နေရှားလို့တော့မကုတ်အားဘူးအဲ့တော့ရားလို့တော့မကုတ်အားတဲ့ဂျားတွေကဒီလူတွေဘာလုပ်လဲဟိုတယောက်ဘာလုပ်လဲဒီတယောက်ဘာလုပ်လဲဟာ तू ကတော့ဘာဖြစ်လဲလိုက်ကြည့်နေတာလေအချိန်တက်တက်ပြောနေတာလူလောကကြီးကိုရောက်လာတာ तू များကိုထိုင်ကြည့်ဖို့မှမဟုတ်တာဟုတ်လားမဟုတ်ဘူးလားမင်းတချို့တွေကရှိတယ်မင်းမပြောသေးဘူးကြည့်နေတယ်ကြည့်နေပေါ့ तू မပြောသေးဘဲကြည့်ကြည့်ပြောပြီးတော့ပဲကြည့်ကြည့်ပြဿနာမရှိဘာဖြစ်လဲကားငါလုံငါလုံနေမှာကိုယ်လုံကိုယ်လုံနေမှာပဲအေးစေးစေးပဲเนาะဒီကမိတ်ဆွေတွေမပြောသေးဘူးကြည်နေလက်ပိုက်ပြီးတော့ကြည်နေတယ်တူလက်ပိုက်ပြီးပဲကြည်ကြည်မတ်တက်ရက်ပြီးပဲကြည်ကြည်မပြောပဲပါဇက်ပိတ်ပြီးပဲကြည်ကြည်ဘိုးရေပန်ကဲရက်ပြီးပဲကြည်ကြည်သူ့အလုပ်ကဘာလဲကြည်နေရမယ်အဲ့လိုအဲ့မင်းကြည်နေလိုက်တော့ငါကတော့လုံနေမယ်ဒါပဲကိုလုံကိုလုံသွားမှာပဲဟုတ်တယ်လေကိုလုံကိုလုံမှာပဲအမားလည်းကြုံမှာပဲလူဟာမမားဘူးလို့ပြောလို့မရအောင်အဲ့တော့ဘာဖြစ်လဲထိုင်ကြည့်ရတော့အမားကိုထိုင်ဆောင်မောက်ထိုင်ဆောင်မှန်တာတွေလုံနေသူမပြောမပြောသေးပဲကြည်နေတယ်ဆိုတာအဲ့ဒါเนาะမှန်တာတွေလုံနေလို့သူမပြောတာမပြောသေးဘူးကြည်နေလက်ကြီးပိုက်ပြီးတော့မပြောသေးဘူးကြည်နေဘာဖြစ်လို့ကြည်နေရလဲသူလောက်တာတွေမှာဝင်ပြောစရာမရှိသေးဘူးမပြောသေးဘူးကြည်နေတယ်မပြောသေးဘူးကြည်နေမှန်သေးတယ်မှန်သေးတယ်မပြောသေးဘူးကြည်နေမှန်သေးတယ်အဲ့မှာလူရဲ့တဘာဝအရာမတော်တဆကျွန်တော်တို့လည်းမှားတတ်တာပဲကျွန်တော်တို့လည်းလွဲတတ်တာပဲအရေးသားမှားရင်မှားမယ်ရေးနေတဲ့သူကအရေးသားမှားရင်မှားပြောနေတဲ့သူကစကားမှားရင်မှားရှောင်နေတဲ့သူကတခါတလေတော့ခလုတ်တိုက်มาပဲဟုတ်လားမဟုတ်ဘူးလားအမြဲတမ်းတသက်လုံးလမ်းရှောင်နေတဲ့ကိုတော့မတော်တဆခြေခောက်တာလို့ခြေခွင်လဲတာလို့ခလုတ်တိုက်တာလို့เนาะမရှိဘူးလားရှိတာပဲကောင်းတာတွေတောက်လျှောက်လုံနေမပြောသေးဘူးကြည်နေတခုခုလွဲပြီးတော့မှဝင်ပြောပြီးကဲတွေ့လားငါကြည်နေတာအကောင်းများမှတ်လို့အခုတော့မှားပြီးမလားအဲ့လိုမှသူကဝင်ပြောတာအဲ့လိုလူမျိုးတွေအများကြီးပဲရှိတယ်စိတ်ထဲမှာမထင်နဲ့အထင်ကိုမကြီးနဲ့ဘာဖြစ်လို့လဲကိုလည်းကိုလို့ပဲကိုအာယုံဆိုင်ကိုလို့ကိုလို့ဟုတ်တယ်မလားကိုဘဝကိုဖန်သည်ကိုသမိုင်းကိုရေးတာကိုသမိုင်းကိုကိုစာရွက်ကိုစာမျက်နှာမှာကိုသမိုင်းကိုရေးမယ်အမှားလဲရေးချင်ရေးမှာပဲအမှန်လဲရေးချင်ရေးမှာပဲအဲ့ဒါသူ့အလုံးမဟုတ်ဘူးကျွန်တော်ကောင်းတာလုပ်ရင်လည်းကျွန်တော်သမိုင်းစာအုပ်ကကောင်းသောသမိုင်းစာအုပ်ဖြစ်လာမယ်ကျွန်တော်ဆိုးတာလုပ်ရင်လည်းကျွန်တော်သမိုင်းစာအုပ်ကကျွန်တော်ဆိုးတဲ့သမိုင်းစာအုပ်ဖြစ်လာမယ်အဲ့တော့ကောင်းတာတွေဆိုးတဲ့တွေဘာတွေဝင်မပြောနဲ့ဘာဖြစ်လို့လဲကိုသမိုင်းကိုရေးနေတာသူများရဲ့ဘောပင်ကိုငှားရေးနေတာလည်းမဟုတ်ဘူးသူများရဲ့သမိုင်းစာအုပ်ကိုကျွန်တော်သူများရဲ့စာမျက်နှာမှာကျွန်တော်ဝင်ရေးနေတာလည်းမဟုတ်ဘူးကိုစာမျက်နှာမှာကိုယ့်အကူရေးကျင်တယ်လို့ရေးနေတာဒါဒီမင်းအလုံးမဟုတ်ဘူးငှားလုံးငှားလုံးနေတာမင်းလည်းမင်းလုံးမင်းလုံးအဲ့တော့အဲ့လိုလူမျိုးတွေရှိတယ်နော်အများကြီးပဲရှိတယ်ဟုတ်တယ်မလားအားလုံးလည်းကိုယ်တမိုင်းကိုရေးပါသူများတမိုင်းကိုဘာတွေကြီးလဲမသိဘူးဆိုလိုက်ကြည့်လိုက်ကြည့်နေတော့ကိုကမရေးဖြစ်တော့ကိုယ်တမိုင်းစာရွက်ကဗလာကြီးဖြစ်နေဟုတ်တယ်မလားရေးတဲ့သူဟာစာလုံးပေါင်းနေပါတခါတလေမှားမှာပဲမမှားခြင်းမရေးနဲ့ငါစာအုပ်မှာအမှားအုပ်မရှိဘူးအဲတချို့တွေကလေငါစာမျက်နှာငါတမိုင်းစာမျက်နှာကိုမင်းကြည့်လိုက်ငါတမိုင်းစာမျက်နှာကိုမင်းကြည့်လိုက်ဘာမှအမှားမရှိဘူးဆိုမဲဟုတ်လားဆိုလှန်ကြည့်လိုက်တော့တကယ်လည်းဘာအမှားမှမရှိဘူးဘာဖြစ်လို့လဲဘာမှမမရေးတာလားဗလာကြီးပလာကြီးဆိုတော့ဘာမှမရှိဘူး။အော်မင်းမမောင်းဟုတ်တယ်မင်းမမောင်းဒီတက်မျက်နှာမှလည်းမင်းမမောင်းနောက်တက်မျက်နှာမှလည်းမင်းမမောင်းဘာဖြစ်လို့မမောင်းလဲဘာမှမမရေးတာလားဘယ်မှားမလဲရေးတဲ့သူကတော့မှားမှာပေါ့ဟုတ်တယ်မလားရေးတဲ့သူကမှားတာအမှားကြီးပဲလို့လာမပြောနဲ့ငါမှားမှာပဲပြောငါရေးလို့ငါမှားလားမင်းရေးရင်လည်းမင်းမှားမှာပဲမင်းကမှားမှာကြောက်တော့မရေးတော့မင်းစာရွက်ကြီးကပလာစာရွက်ကြီးဘာမှတန်ဖိုးမရှိဘူးဘာမှဖတ်เสียရလဲဘာမှမပါဘူးအနှစ်သာရောလည်းမရှိဘူးပလာကြီးပဲပလာယူတော့မဟုတ်ပလာကြီးပလာ blank blank ပလာကြီးအဲ့လိုမျိုးဖြစ်တယ်နော်ဟုတ်တယ်လေမမားတော့ရှိနေမတည်တော့စေသမားဒီတိုင်းပဲအဲ့တော့ရေးတဲ့သူကမားမှာဒါကြောင့်ဒီကမိတ်ဆွေကိုမားခဲ့လေဘာဖြစ်လဲမားတာပဲဟုတ်တယ်ငါမားတယ်ဘာဖြစ်လဲ
เอ้ยแม่มาลูกวินเปียวอ่ะลูกวินเปียวเสียไม่รู้เอาเดี๋ยวมาแล้วเพื่อนเลยลูกสุดาอม้าสุดาชีลามาเว้ยคนน่าจะดูเช้าเนี่ยเดี๋ยวตัวขลุ่ยได้เลี้ยงเลี้ยงไหมชีข้าวยังข้าวไหมยีเนี่ยเดี๋ยวตัวมาอีมาไหมเปียวเนี่ยเดี๋ยวตัวจะกามาอีมาไหมอะลูกลูกเนี่ยเดี๋ยวตัวอม้ายังจมอีจมไหมท้าวเช้าก้าวเนี่ยเนาะวินมาเปียวเว้ยเนี่ยมาบีสุดาเนี่ยวินมีเปียวไหมสุดาลูกเลยย้ายไปชีเลยเอาเดี๋ยวมาย่าไหมเนาะอะไรจังเอาแต่ช่วยดีงาเรางาบัวมาเราพามามาไม่ใช่หูสุดเลยดูดีตัวจีไรตัวเย่บัวสามยันนามาพามาไม่ยีท่าเลยดูดีพี่เด็กอันนี้นั่งกูสามยันนาเรียกกูได้ปงพอกูได้ยีตาเนี่ยลูมาอามาเรียร์สีลามาเว้สั่งลงบ่าวไม่พี่พาไปพี่พี่เนาะยามเนาะไอ้เด็กกูทำไมกูยีบ้าก็ทำไมกูไม่ยีเป็นเนี่ยกูกูลาบีหวยแบงก์แก่ยันเนี่ยเด้แบบเช่นมาเลยอามาเปลี่ยนไปลายอยู่มั้งเขาเดาแล้วแต่คาเดลีมากูว่ากูสามยันนาดีมาสั่งลงบ่าวมาดีรู้เนาะกรามามาดีรู้แบบเช่นเลยเอ็มาหวยมีแก่ยันเลยไหมมีสั่งลงอย่างมาอยู่แบบไม่ถ้าเราไม่ดีอยู่แล้วสิกูว่าพารู้แล้วเปลี่ยนลายอยู่มั้งตัวเองแก่ยันไปรู้กูยังทำไมสามยันนามาแบบเช่นตัวเลยสั่งลงบ่าวนี่มันตัวเลยกูจะนั่งรู้สายีสายีเลยเนาะสายีเลยตัวเรียกขามาสาวกันเราลาจันทร์ทำไมจนเรายีบีตัวบีจนบาลูเลยสิขายาสิกันบาสิขายาสาวลงมาอัมมาลีไลส์งายีเลยสามยันนารายสามยันนารีมาบาอัมมาลีบาดเลยตัวเรียกชาบีแล้วตัวอัมมาลีมีนนี่เนี่ยตาวายดีวายบีแต่ช่วงสามยันนารีมาสรุปสินนี่เย่เนี่ยแบบพี่รู้เลยอัมมาเมียลูกแต่อะไรตบหัวจ่ายแบบพี่รู้เลยฮะอาม่าเราอันย้ายไปตุยบีเฮ่สำหรับมาเปลี่ยนโอ้งาที่ชาลีผมไม่เกล้าวุ้นสันนั่งลงเบาเจียงเกล้าไปโอ้ดีมาเย็บเป็นเนี่ยเย็บมาเนี่ยไปโอ้ดีเนี่ยมันโอ้ดีมาตัววิทูเจียงเกล้าไปสำหรับกูว่าอาม่าตะคุตุยลีโร่เปลี่ยนไรได้มากูสามยันนะอาม่านี่ปูปูมีอะไรเราเจียงเจียงสิน่าจะขาดทัศน์อาม่าได้ตุยเปลี่ยนอาม่าได้ตุยเปลี่ยนน่าจะรอเราเสียอาม่าไม่ใช่หรอเราจะมาไม่รู้ว่าแม่มีเราแบบเช่นไรปกนี้ได้กูเตียนไรสาวยอดเท่าไรมาเกียนาบ่เขาเดินมาแต่ขาดลีมากูบอกกะเนาะโอ้ช่วยยืนเจอชีโลสาวยี่ทว่าลากะบีโดมาปริตายละเทวยาวโดมาสาพัดดูดีสาพัดโดมาอาม่าได้ด้วยกูเลยเอารมาเปลี่ยนด้วยแบบเช่นไรปฐมอาจิงมาเองดุติยาอาจิงเท่าเวียนมาแม่เอาเปลี่ยนรู้ไม่เอาละเปลี่ยนรู้ยาละดุติยาอาจิงเท่าเวียนมามาอาม่าได้ทับปาดีเลยโซลูชันแต่ที่อาจารย์ทวีเจมาอาม่าเรื่องอารมณ์เปลี่ยนไรลุยาลูกอาเบรอมาม่ามันเองเปลี่ยนบูสุดเลยเชิงชีเข้าใจมั้ยล่ะแล้วทีนี้จะมาปีเรื่องอุปมาเรื่องเนี่ยตุยเรื่องตุยเรื่องฮะเอ็มดามะยังยืดจีบาร์เลยเข้าไปเนาะจะมาสายีบีด้วยเช่นเช่นทวดามบูอาม่าชาจินสุดเลย process ตะคุปาวินเนี่ยพิเศษตะคุปาวินเนี่ยอามาชาจินสุดเลยลงงานเซ็นตะคุปาวินเนี่ยสาดิสิบสาดิยีบีตัวอะไรสาดิยีบีตัวอะไรสองบาเบยีสาวเบยีเข้าไปเนาะปริตายะละเท่ก็ไม่ยอกขึ้นอามาดิณฐาดิโอชาพุยาล่ะဖြစ်တယ်ไอ้ที่တော့อารมณ์เมကိုယ့်ရဲ့တမိုင်းကိုကိုယ်တိုင်းအကောင်းဆုံးအလှဆုံးဖန်တီးပုံဖော်ရေးသားပါเนาะကိုယ့်ရဲ့အနာဂတ်ကိုကိုယ်တိုင်းရေးသားပါမှားမှာလည်းမကြောက်နဲ့မှားရင်ပြင်လို့ရတယ်မှားရင်ပြင်လို့ရတယ်ဟုတ်ပြီနော်ကျေးဇူးတင်ပါတယ်မိဆွေနော်အဲ့တော့ဒီနေ့ live ကတကယ်ဒီကမိတ်ဆွေတွေရဲ့ဘဝအတွက်အနှစ်သာရတွေအများကြီးပဲရရှိသွားမယ်လို့ထင်ပါတယ်နော်ဒီလိုမျိုးနေတတ်ခြင်းဟာဘဝရဲ့အောင်မြင်မှုပဲနော်ဘဝရဲ့အောင်မြင်မှုဆိုတာငွေတွေချမ်းသာနေမှာလုပ်ငန်းကြီးတွေအောင်မြင်နေမှာနာမည်ကျော်ကြားလူကြိုက်များနေကြီးမှာပဲဒါအောင်မြင်တယ်လို့ပြောတာမဟုတ်ဘဝမှာအေးအေးချမ်းချမ်းအဆင်ပြေပြေအကုသို့ကင်းကင်းနဲ့နေတက်ထိုင်တက်အဲ့ဒါဘဝအောင်မြင်တာပဲဒါကျွန်တော်ရခံယူချက်ကိုပြောတာတချို့လူတွေကဘဝအောင်မြင်မှုဘာနဲ့တိုင်းနေတော့ကျွန်တော်မသိဘူးငွေနဲ့ပဲတိုင်းတာလားလုပ်ငန်းကြီးကြီးမားမားတွေပိုင်ဆိုင်တာနဲ့တိုင်းတာလားနော်နာမည်ကျော်ကြားလူကြိုက်များပြီးတော့ဟိုနာမည်ကြီးတာကိုမှအောင်မြင်တယ်လို့ထင်တာလားဘလို့တိုင်းနေတော့မသိဘူးလူတိုင်းကိုကြိုက်တယ်လို့ကိုတိုင်းလို့ရတယ်သို့တော့အဓိကဘာလဲရှုပ်ထွေးလာတဲ့ဘဝကြီးတွေမှာရှင်းရှင်းလင်းလင်းနေတက်တယ်
ตุยขอมันมันเนี่ยแค่แค่เราจมมาไปช่างปีลุไม่เอาจะนอนเลยปีลุไม่รู้ปุ๊บดูมาปีลุไม่รู้พยายามจะนอนแก้ยาชิมงจีไม่รู้ปุ๊บสรุปจะนอนเลยรู้มาไม่รู้ตัวต่อจมไลน์งาบลูนีมาเลยสุดเลยผิวหายงาบลูนีมาเลยสุดเลยแค่ยูจัดดีเปลี่ยนเส้นทางมาได้เลยเพราะว่าเอาเงินหุ้นดูจะนอนแล้วยังจีบอะไรเขาบินเนาะแล้วที่ยังไม่สวยเลยที่สิ่งเด็กของอะไรยาชีดว่าไม่รู้เทมาเลยนั่นก็คือจะนอนยังจีบอะไรจะนอนเปลี่ยนเลย motivation สิ่งเด็กไม่เต็มหูคงอาสุราประเสริฐตัวเดียเนาะยิ่งมีพมีอาลงกูได้เล่นมาโจ้จ้าไปเนี่ยกูได้เล่นมาเลยเลิกจ้าว่าเอาเงินมาบ่สบิชอบเปลี่ยนเลย motivation มีมาหกบูดานาทางบูเรตูได้ตีบาร์เลยเนาะอธิการก็เนี่ยง่ายจีอัตุยขออ่ะยีจีจันโอรูเรียวกางเนี่ยเทปีนี่นาดีมาเรียนตัวอัตุยขอเรียนเนี่ยสิ่งที่เราพิจารณาตัวอัตุยขอเรียวเทปีนี่ยังไม่ฮู้บูยันเดียวมาเรียนเทปีนี่ยังไม่ฮู้บูรูไลน์สีมาชีดเนี่ยอัตุยเรียนเนี่ยเนาะเลชิเลตุยยังสั่นเนี่ยกูจันโอโอธิการที่สาวเทปีมาเลยมายมันไม่ชิวมาเปล่าแต่มาดีอย่างเดียวจันโอสาวเทปมาเราเปลี่ยนเทปมาเนาะกูดีอย่างไม่สุดเลยดีไลฟ์แอนด์สักเซสมาพิโอเกเรกูจะอปุชื่อเสนอคู่บูชีลาบีแต่ยาปีลาเลยไหมสอดีจะมาพิโอเกเรปงเบียนิชีเลยไหมยังก้องเนี่ยสกัลโลนี่จ้องยาดีเต็มยาจัดดีป้าวเงินเลยไหมดีอย่างไม่สุดเลยเมย์เนี่ยเมย์คนนี้จันโอเปลี่ยนชีได้ยาดีชีลาเลยไหมถ้าดีอาลงจันโอสาวนี่เนี่ยเปลี่ยนมีรถเท่ามาพิบาร์เลยเนาะด่านน้องน้องเนี่ยตัวดีนัทเท่าหน้าเสดตัวการอลาแม่สนอุดเลยนัทเท่าหน้าเสดตัวการจารอจันโอยี่เวจท่าราดีดี life and success มาပြောခဲ့တဲ့အရာတွေအားလုံးကိုစောက်ကောင်းလေးပြန်လည်ပြီးတော့ထုတ်ဝေမှာဖြစ်ပါတယ်လို့နော်ကျေးဇူးတင်ပါတယ်၄မိနစ်ပဲကြာတော့တယ်နော်အဲ့တော့အလုံးမဲ့တာမိနစ်တိုင်းမိနစ်တိုင်း1မိနစ်တိုင်း1မိနစ်တိုင်းမှာတန်ဖိုးရှိပါတယ်လို့နော်တန်ဖိုးရှိမှာပါလို့ကျွန်တော်အနေနဲ့လည်းယုံကြည်ပါတယ်ကဲဒါဆိုလို့ရှိရင်တော့ကျွန်တော်တို့တွေစနေတနင်္ဂနွေနော်6နာရီ live မှာကျွန်တော်တို့တွေအတူတူပြန်လဲတွေ့ဆုံကြမှာဖြစ်ပါတယ်เนาะခါကွေးသုံးလုံးကိုလက်ကင်ထားပါတယ်မြမင်းဆန်ကျေးဇူးတင်ပါတယ်เนาะအမ်ထက်မြတ်သူကျေးဇူးတင်ပါတယ်เนาะဒီ live လေးကကိုယ့်အတွက်လည်းအကျိုးရှိတယ်ဒီတရနေ့တံပိုးတစ်ခုကိုမြင်လိုက်ရတယ်ဆိုလို့ရှိရင်ကိုသိစေခြင်းနဲ့เนาะကိုယ့်ရဲ့တငယ်ချင်းတွေပဲဖြစ်ဖြစ်เนาะချီးမွမ်းခြင်းကဲ့ရဲ့ခြင်းတွေကြောင့်ဝေဘန်ချင်းတိုက်ခိုက်ခြင်းတွေကြောင့်စိတ်တက်ကြနေတဲ့သူတွေများရှိမယ်ဆိုလို့ရှင်ဒါလေးကို sharing လုပ်ပေးပါတော့မို့ဒီထဲမှာတိတဲ့အကြောင်းအရာလေးကိုတပြန်ပြီးတော့သူတို့ကိုစိတ်တက်ခွန်အားပေးပြီးကူညီပေးပါเนาะကိုကိုတိုင်းကဲ့ရဲ့ခြင်းတွေကြုံလာရင်လည်းဒီနေ့ live လေးကိုပြန်ပြီးသတိရပါဒီနေ့ live မှာကျွန်တော်တို့ပြောခဲ့တာလေးပြန်သတိရပါအဲ့လိုမျိုးနီးနေရင်ဆိုင်ကျော်လွှားနိုင်ပါစေလို့စုမုံကောင်းတောင်းလိုက်ပါတယ်เนาะ good night ပါစနေနေ့ကနေ့ live မှာပြန်ပြီးတော့တွေ့ဆုံပါမယ်။မိကွန်းလေးတွေရှိရင်လည်းခြံထားခဲ့ပါလို့ဖြေပေးပါမယ်လို့နော်။ခင်မျိုးဝေကျေးဇူးတင်ပါတယ်။တေးစားဖြူဝင်းမမကျေးဇူးပါနော်။ဆိုဝင်းလိုက်။ပြီးကန်ဒီလေးမှာနာမည်လေးတွေခေါ်တာပေါ့နော်။တန်နာဦးကျေးဇူးပါ LB Cherry AA ဝင်း Sweet Dream ပါ Honey Baby သောတန်နာလိုက် Good night ပါနော်။တင်ဆူဆူတင်ခင်မျိုးဝေ good night အားလုံးကြည်နေတဲ့မိတ်ဆွေအားလုံးပဲ good night ပါနော်စန္ဒာဝဝအောင်အေဂျန့်သူအပေါ90မြောက်မှာပြန်လဲတွေ့ဆုံပါမယ်နော် good night ပါခင်ဗျာ